နော်ယနေ့ Prophet Eli ယာရှဲနဲ့ယနေ့ဘိုလ်ချုပ်နေမန်တို့နော်အကြောင်းဖြစ်ပါတယ်လို့ယနေ့ရှုပြင်ဘိုလ်ချုပ်နေမန်နဲ့ရဲ့အကြောင်းရဲ့အသက်တာပေါ်မှာကျွန်တော်ယနေ့ညနေမှာနော်စဉ်းစားဆင်ခြင်မှုတွေဖြစ်ပါတယ်လို့ကျွန်တော်ကျေးဇူးပြုအနောက်က PowerPoint remove လေးတစ်ချက်လောက်လာပေးပါလို့ကိုစတိုင်းလောက်ထားတယ်ဆိုတော့နော်နော်တစ်ချက်လေးနော်ကျွန်တော်ဒီကျမ်းစာလေးကိုဒီတစ်ချက်လေးဖတ်ကြအောင်ဒီဖြစ်ဖြစ်ကျွန်တော်အလုံးသိပြီးသားကျမ်းစာဖြစ်တယ်လို့လူတိုင်းသိပြီးသားအဖြစ်ပြဖြစ်တယ်ဒါပေမဲ့ဒီတဲကနေဒီနေ့ညနေမှာကျွန်တော်နော်နှတ်ယူစရာစဉ်းစားယူစရာအသက်တာအတွက်ဆင်ခြင်စရာအချက်တွေများစွာရှိရင်ကျွန်တော်လည်းအချိန်ပေါင်းများစွာဒီကျမ်းစာကိုဟိုကြားလဲကြားမှုတယ်ဖတ်လဲဖတ်မှုတယ်နော်ဒီနေ့ခံယူတဲ့အရာများလည်းရှိရပါတော့ဒီအမေဒီနေ့ညမှာเนาะဒီနေ့အမြင်တစ်ခုကနေတော့ဒီကျမ်းစာကိုစဉ်းစားဖို့အတွက်ဖြစ်ပါတယ်လို့ရှေးဥစွာအငယ်တစ်ကနေကျွန်တော်စပြီးဖတ်ကြအောင်ရှူရီကျမ်းစာပါသူတိုင်းအတူတူဖတ်အောင်ဓမ္မရဆူရဆောင်အခန်းကြီး9အငယ်1ရှူရီရှင်ပြင်ဘုံကျုံမင်းနေမန်သည်မိမိသခင်ထံမှမျက်နာရတော်သူဘုံကြီးတော်သူဖြစ်၏အကြောင်းမူကားရှူရီပြည်သည်ထိုသူအားဖြင့်အောင်ရသောအခွင့်ကိုထာဝရဘုရားပေးတော်မူပြီးထိုသူသည်ခွားကြီးသောစစ်သည်ဖြစ်၏သို့ရာတွင်နူနာဆွဲ၏ရပြီဆိုကျွန်တော်ကိုဖတ်တဲ့ခါမှာရှူရီပြင်မာရေဘိုးချုပ်မင်းနေမန်ဒီမိမိသခင်ထံမှာဗာဖြစ်လေညံ့တာရတော့သူဘုံကြီးတော့သူတဲ့သူကသူ့ရဲ့သခင်သူ့ရဲ့ဘုရင်ထံမှာဒီဘိုးချုပ်နေမန်ဟာဗာဖြစ်လေညံ့တာလေးရတယ်ဘုံကြီးတယ်ဘုံကြီးဆိုတော့သူဩဇာညောင်းတယ်သူလုံနိုင်တဲ့သူ့ရဲ့ authority အစွမ်းစတွေအများကြီးရှိတယ်ဒါအပြင်ဘာကြောင့်လဲလို့မင်းရင်းနဲ့ရှူရီပြည်သည်ထိုသူအားဖြင့်ဗာဖြစ်လေအောင်ရတော့အခွင့်ကိုထာဝရဘုရားပေးတော်မူတယ်သူအားဖြင့်ဗာဖြစ်လေအောင်မြင်လားကြဆုံးလားအောင်မြင်ဒါဆိုဘိုးချုပ်မြန်မာအသက်တော်ကျွန်တော်ကြည့်တဲ့ခါမှာအောင်မြင်လား yes အောင်မြင်တယ်မျက်နာရလားမျက်နာရတယ်ဘုံတကိုးရှိလားဘုံတကိုးရှိရဲ့ထင်ပေါ်ကျော်ကြလားထင်ပေါ်ကျော်ကြတယ်ဟုတ်ပြီနော်ဒါပေမဲ့ဟုတ်ပြီနော်ဘိုလ်ချုပ်နေမဒီစကားလေးလို့စဉ်းစားကြောက်ဘိုလ်ချုပ်နေမန်ဒီထင်ပေါ်ကျော်ကြခဲ့ပါသည်ဟုတ်ပြီနော်ဘိုလ်ချုပ်နေမန်ဒီစစ်ပွဲများကိုအောင်မြင်ခဲ့ပါသည်ဘိုလ်ချုပ်နေမန်ဒီမျက်နာရတော်သူဖြစ်ပါသည်ဒါပေမဲ့ယနေ့၌ဘိုလ်ချုပ်နေမန်ဒီနူနေပါ၏ဩဒီလိုဖြစ်သွားတယ်ဟုတ်ပြီနော်တသူအောင်မြင်တယ်သူထင်ရှားတယ်သူဘုံကြီးတယ်ဒါပေမဲ့ဒီကနေ့မှာ तू ဘာဖြစ်နေလဲဘာရေးတယ်ကျမ်းစာကထိုသူ၌နူနာဆွဲတယ်ပြီးသွားပြီဆိုအောင်မြင်ခဲ့တယ်မျက်နာရခဲ့တယ်ထင်ပေါ်ကျော်ကြားတော့ तू ဖြစ်ခဲ့တယ်ဒါပေမဲ့အဲ့ဒါမနေ့တော့ကဒီကနေ့မှာဘာဖြစ်နေလဲနူသွားပြီနူသွားပြီဆိုတော့သဘောကနူနေတော့သူကစစ်တိုက်လို့အဆင်မပြေတော့မျက်နာရဖို့ပြောနေမျက်နာဖွက်ထားတဲ့အနေထားဖြစ်သွားပြီလူတော်ထဲမှာထင်ပေါ်ကျော်ကြားဆိုသွားဖို့အတွက်လူတော်မတိုးနိုင်တဲ့အခြေအနေဖြစ်သွားပြီဟုတ်ပြီနော်တနည်းအားဖြင့်နေမန်အောင်ခဲ့လားမင်းအောင်ခဲ့တယ်ဘယ်တုန်းကလဲလို့မင်းမနေ့တုန်းကဖြစ်တယ်ဒီနေ့မဟုတ်တော့ဆိုတော့အသက်တာမှာအဲ့ဒီအခြေအနေကိုကျွန်တော်ကအရင်ဦးဆုံးဘုဂျုံနေမန်အဖြစ်ပြက်တဲ့ healing တွေပိုင်းနောက်ပိုင်းခဏလေးထားတော့အရင်ဦးဆုံးသိနာလေရမှာကနေမန်ဒီယနေ့ဘာဖြစ်နေလဲနူနေပြီအဲ့ဒီအရာကိုနားလည်ဖို့အတွက်ပြေးကြည့်။ခဏဖြစ်နေသောအခြေအနေကိုလက်ရှိမှာသုံးသက်လက်ခံဖို့အတွက်ရေးကြည့်တယ်။ဟုတ်ပြီနော်။နေမန်တင်းထားလို့ရတယ်။ငါတနေ့တော့အခြေအနေတော့ငါအောင်မြင်ခဲ့တဲ့လူပဲ။ငါကဘိုလ်ချုပ်ကြီးပဲ။ငါကမျက်နာရတော်သူဖြစ်ပဲ။ငါနူနေတာငါလက်မခံဘူး။နေမန်မင်းအောင်တော်သူလား။ဟုတ်တယ်အောင်တော်သူပါ။ဘယ်တော့ကလည်းပြီးခဲ့တဲ့လတုန်းကဘိုလ်ချုပ်နေမန်ခမရမျက်နာရတော်သူလား။ရပါတယ်။ဘယ်တော့ကလည်းမနှစ်တုန်းကစစ်ပွဲတုန်းကဒီကနေ့ကောဒီကနေ့တော့ငါနူနေတယ်ဟာဒီလိုဖြစ်သွားတယ်ဆိုတော့ယနေ့ကျွန်တော်ရဲ့အသက်တာမှာယနေ့နောင်အသက်တာသိအရေးကြီးတယ်ယနေ့ယုံကြည်သူရဲ့အသက်တာမှာများသွားဖြင့်ဘာနဲ့အသက်ရှင်တယ်လဲလို့မေးရင်အမြဲတမ်းအတိတ်နဲ့ပဲအသက်ရှင်တယ်အတိတ်ကအရာကိုခွင့်မလွတ်နိုင်တာအတိတ်ကနေရာကိုဆွဲလန်းတာအတိတ်ကနေရာကိုအောင်းမေ့သတိရတာရှိသလိုအောင်မြင်မှုအပိုင်းမှာလည်းအတိတ်ကအရာကိုအမြဲတမ်းဆွဲလန်းတယ်ခမရကျန်းစာဖတ်လာဟာနေ့တိုင်းဖတ်တာဘယ်တော့ကလေပြောင်းလဲခါစားတော့ကပေါ့ဟာနော်ဒါမျိုးတို့ငငယ်တော့ကဆိုအမှုတော့မှာဒီလိုပါဝင်ခဲ့တာအခုကောအခုတော့အသက်ကြီးတော့သိတ်လေအဲလူဖြစ်သွားရင်အတန်သိမ့်ပြတာဆိုတော့အိုးတို့ငငယ်တော့ဆိုလူငယ်မှာတို့ဒီလိုလုတ်ခဲ့တာဒီနေ့ဒီနေ့ကတော့ဒီလိုပေါ့ဩစတြေးလျရောက်ခါစားတော့ကဒီလိုစက်ကက်ခဲ့ကြတာအခုကောမဟုတ်ဆိုတော့နေမအသက်တာမှာအရေးကြီးတယ်အောင်ခဲ့တာတွေမျက်နာရခဲ့တာတွေထင်ပေါ်ကျော်ကြားခဲ့တာတွေကခဏိမှမရှိတော့ဘူးခဏိမှဘာဖြစ်နေပြီလဲနူနေပြီအဲ့ဒီကိစ္စကိုခဏိရှင်းရမှာ
present time မှာဖြစ်နေတဲ့ပြဿနာအခုရှင်းရမှာဒါကြောင့်ဝိညာဉ်ရေးအောင်စစ်လာတဲ့ခါမှာလွတ်ခါစားတော့ကဲတင်ချင်းရခါစားငငယ်တော့အကြောင်းကိုပြောစရာအကြောင်းမရှိတော့ဒီကနေ့မှာဖခင်နဲ့ဘလောက်ရင်းနှီးပြီလဲဆိုတာကအရေးကြီးတာဟာလေလုယာရှင်းနေလားအရှင်းရှင်းနေတာပဲမျက်မှောက်တော်မှာအရင်ဆူတောင်းနေဒီနေ့လားမဟုတ်ဘူးတဲ့လွန်ခဲ့တဲ့လတော့ကတဲ့ဩအရှမ်းကိုနှိုးချတာနဲ့ဖခင်မျက်မှောက်တော်ခံစားပြီး revival ဖြစ်ကဘယ်တော့ကလဲပြီးခဲ့တဲ့ conference တုန်းကဟာအရှမ်းခေါ်ရတာပဲတဲ့ဆရာနှုတ်ဘတ်ဘယ်တော့ကလဲပြီးခဲ့တဲ့အပတ်က no ပြီးခဲ့တဲ့အပတ်ကမလို့ချင်ဘူးဒီကနေ့ကအရေးကြီးတာဆိုတော့ယနေ့အချိန်ဒီပေါ်မှာကျွန်တော်ကသုံးသပ်ပြီးမြင်တတ်ဖို့အရေးကြီးတယ်ဒီနေ့မှာနေမဟာကွက်နေပြီငါပူချုံမင်းနေငါအောင်မြင်ခဲ့တဲ့ I'm a conqueror လုံးလုံးမရတော့ဘူးသူနူသွားပြီအဲဒါကိုလက်ခံရင်လက်ခံလက်မခံရင်ပြဿနာပိုဆိုးသွားမယ်ပိုကူးသွားမယ်ပိုပွားသွားမယ်ဆိုတော့လက်ရှိအခြေအနေကိုကျွန်တော်ကသုံးသပ်ဖို့အတွက်အရေးကြီးတယ်ယနေ့အရောက်ဆဲအသက်တာလို့ယနေ့အသင်းတော်တွေရဲ့အသက်တာလည်းသိအရေးကြီးတယ်အသင်းတော်တွေဟာဘာကြောင့်လဲဆိုရွှေထီးဆောင်ခဲ့တဲ့ကာလကိုအမြဲတမ်းပြန်သတိရတယ်ဦးငါတို့အရင်တော့ဒီလိုလုပ်ခဲ့ကြတာငါတို့မှဒီလိုလူငယ်တွေဒီနေ့လူကြီးတွေငါတို့အရန်နိုးကြဒီလိုဆက်ခဲ့တာဒီလိုအမှုရရှိတာခဏထားတော့ wait ဒီကနေ့မှဘလို့နေလဲအသင်းတော်ဒီနေ့ GB ဆက်မှာပြီးခဲ့တဲ့အပတ်တုန်းကယနေ့ဘလောက်လှုပ်ရှားပြီးဒီနေရာမှာဘလောက် river ပဲဖြစ်တော့စိတ်ဝင်စားဒီကနေ့ညကိုစိတ်ဝင်စားတယ် hallelujah ။ Oh ပြီးခဲ့ပါခွာရလိုက်တာယနေ့ Lazarus အကြောင်းပြောတဲ့ခါမှာအရန်ခွာရတာပဲပြီးပြီအဲ့ဒါဒီကနေ့မှာအဲ့ဒီ Lazarus အကြောင်းပြောပြီးသွားတယ်ဒါပေမဲ့ဒီနေ့မှာကျွန်တော်ရဲ့ဝိညာဉ်ရဲ့အခြေအနေကအဲ့ဒီဖခင်နဲ့ဘလောက်ရင်းနေတယ်။ Oh ပြီးခဲ့တဲ့အပတ်တုန်းက worship မှာသိကောင်းတော်ပဲအာအရန်ဝဖြစ်တယ်ဟာပို့ဒီနေ့ဒီနေ့ဒီနေ့ဒီကနေ့မှာကျွန်တော်ရဲ့ဝိညာဉ်ရေးအခြေအနေကဘလို့ဖြစ်နေဆိုတော့အပြီးခဲ့တဲ့အကြောင်းကိုပြောလို့မရတော့တခါလေပြီးခဲ့တဲ့အကြောင်းကိုပဲစံယုံပြန်ပြောပြီးချိန်နဲ့နေတဲ့အခါမှာလက်ရှိ present ဒီမှာကျွန်တော် miss out ဖြစ်သွားတာအများကြီးပဲလက်ရှိ present ဒီမှာနေမန်သည်နူသွားပြီအဲဒါကိုနေမန်လက်ခံခြင်းလက်ခံမလက်ခံခြင်းတွေဖြစ်နေပြီဖြစ်ရဖြစ်သွားပြီဒီနေ့တခါတည်းမှာကျွန်တော်ရဲ့ဝိညာဉ်ရဲ့အသက်တော်အဲ့ဒီလိုမျိုးအာမန္တန်ချွတ်ပြီးကြည့်ရမှာနူရဲဆိုဖုံးထားလို့ရတယ်ကိုယ်ထားလို့ရတယ်ဒီမှာမပွားမလားချင်းဒီမှာမနူမချင်းဒါမှမဟုတ်လူလေးအုပ်ထားလို့နင်ကြလို့အုပ်ထားရရအောင်မယ်ဆရောနူမနူကချွတ်ပြီးစဉ်းကြည့်တာယနေ့ကိုယ့်ရဲ့ဝိညာဉ်ရဲ့အသက်တော်ကျွန်တော်အဲ့လိုကြည့်ရမှာငါဝိညာဉ်ကဘာဖြစ်နေကွက်နေလားနူနေပြီလားထိနေပြီလားအရှင်ကအောင်မြင်ခဲ့တဲ့အကြောင်းတွေမပြောနဲ့တော့ဆိုတော့များသောအားဖြင့်သက်သေခံချက်တွေကအရှင်ကဖခင်နဲ့ယင်းရဲ့ကိစ္စတွေပုံများဒီကနေ့ယနေ့ now ဒီနေ့ညအခုမနေ့ဒီကနေ့ဒီကိုလာရလမ်းမှာဒီကပြန်သွားနေမှာဒီနေ့အဲ့ဒါလိုချင်တာမနေ့ဖြန်ရောက်သွားလဲအဲ့လိုပဲမနေ့ဖြန်ရောက်တဲ့ခါကျရင်ဒီကနေ့ညစန်းနေညတော့အရာကိုသိမစင်စားနဲ့တော့မနေ့ဖြန် Monday အလုံးမလုံးချင်မတဲ့လုံနေရနေ့ကြီးမှာ Monday ကြီးမှာဖခင်မျက်မှောက်တော့ဘလို့ခံစားရဝိညာဉ်ကဘလို့ရှင်နေရှိတဲ့ကိုစဉ်းစားမှာဆိုတော့အသင်းတော်လည်းအဲ့လိုပဲအရင်နှစ်ကမပြောနဲ့အရင်အပတ်ကအောင်မြင်မှုတွေတော့စဉ်းစားလို့မရဘူးခင်းညမှာအရင်ဘက်ကဖခင်သိကျင်တတ်တာပဲငါတို့ဝိပုကဝိညာဉ်တော်လှုပ်ရှားခံစားအဲ့ဒီလိုမျိုး constantly ဒီတစ်ပတ်လည်းမပြူနောက်တစ်ပတ်အဲ့ဒီအတိုင်းသာ၍တိုး၍နီးကပ်တော့ဖခင်မျက်မှောက်တော့ဖခင်နဲ့ယဉ်နေတော့အသက်တာဖြစ်ဖို့အတွက်ရည်ကြီးတယ်ယေရှုကိုဘလောက်ယဉ်နေတယ်လို့မေးပြီးခဲ့လာတော့ယဉ်နေမှုတော့မပြောနဲ့တော့ကျွန်တော်သိရရင်ယဉ်နေတာမိသားဖွဲ့တာမဟုတ်ဘူးအာဒံအေဝအသီးမစားခဲ့အကြောင်းလာမပြောနေတော့အခုဘာဖြစ်နေရလဲအဲ့ဒါကိုရေးကြည့်တာအာဒံမင်းပင်မလဲတဲ့အခုပုံနေရပြီအရွက်ဝတ်ပြီးတော့အေဝနဲ့အာဒံမင်းမမီလည်းငါတို့ဖခင်နဲ့ညနေတိုင်းလေးရေးတကွန်နားမှာလမ်းလျှောက်မပြောနေတော့အခုမင်းကိုက်အခုလက်ရှိအခြေအနေကိုစဉ်းစားမှာဖခင်ကအာဒံနဲ့တွေ့တဲ့အချိန်မှာအေဝနဲ့ဆိုအဲ့အကြောင်းစမြုံမပြန်တော့ဘူးအာဒံရဲ့မင်းမမီလားငါတို့လေအတူတူလမ်းလျှောက်ခဲ့မပြောတော့လက်ရှိအခြေအနေမှာအာဒံမင်းဘယ်ရောက်နေလဲမင်းဘာဝတ်ထားတာလဲမင်းဝတ်တဲ့သမောသမန်သရွက်အကမလုံဘူးတဲ့အကောင်ကိုတက်ပြီးအရေကုန်ပေးချွန်တာဖခင်ကပြီးခဲ့တဲ့အတိတ်ကိုစမြုံပြန်တဲ့ဖခင်မို့လက်ရှိအခြေအနေကိုစဉ်းစားတဲ့ဖခင်ဖြစ်တယ်ဟာလေလုယားမင်းဆွေသင်ရဲ့အသက်တာကိုကျွန်တော်တို့ကသာစမြုံပြန်နေရဖခင်ကစမြုံမပြောင်းပြန်မစင်းစားတော့အရင်ကယင်းနေ့အကြောင်းမတွေ့တော့အခုနေ့မှာဒီနေ့မှာအရေးကြီးတယ်။ဘာကြောင့်လဲနေမန်အောင်မြင်ခဲ့တယ်ဒါပေမဲ့ဒီနေ့နှုတ်နေပြီအဲ့ဒါကိုရှင်းရတော့မှာဆိုတော့ယင်းနေ့ညနေမှာအချက်၄ချက်ကျွန်တော်အားပေးခြင်းဒီထဲမှာနေမန်နှုတ်သွားတာသိတဲ့ခါမှာသူအချက်၄ချက်လို့တယ်အရှင်ကကျွန်တော်ဒီစမ်းဖတ်တယ်ဒါပေမဲ့ဒီအချက်လေးချက်ကျွန်တော်မတွေ့ခဲ့ဘူးဒါပေမဲ့ဖခင်ယေရှုတော်ပဲဒီတစ်ပတ်မှာဒီနှုတ်ကွက်တော်ဆင်ကျင်တဲ့ခါမှာဖခင်အချက်လေးချက်ပြတယ်ဒီတဲကနေနေမန်နှူသွားတဲ့ခါမှာခနေ့ကျွန်တော်ရဲ့အသက်တော်မှာကိုယ့်ရဲ့အသက်တော်ကိုဆန်းစစ်လိုက်လို့အဲ့လိုမျိုးဖြစ်နေပြီဆိုရင်ကျွန်တော်အချက်လေးချက်လိုတယ်နေမန် step လေးခုကို through လုပ်သွားတယ်အဲ့ဒီအရာကိုကျွန်တော်တော့ကြည့်ဖို့အတွက်ဖြစ်တယ်နည်းကျမ်းစာဆက်ဖတ်အောင်နံပါတ်1တစ်ချက်သူဘာလုပ်လဲဆိုရင်အငယ်နှစ်ကိုဖတ်အောင်သို့ရာတွင်တို့ရတွင်နူနာဆွဲဤဇူနေပြီဖက်အောင်ရှူရီ
လူတို့သည်အလိုလျောက်တက်ဖွဲ့၍သွားစဉ်တွင်ဣတိလပြီမှဖမ်းခဲ့သောမိမငယ်တစ်ယောက်သည်နေမန်မယားထံ၌ဂျွန်ခံရ၏ထိုဂျွန်မကလည်းဂျမသခင်သည်ရှမာရိမြို့၌ရှိသောပရောဖက်ထံသို့ရောက်ပါစေသောထိုပရောဖက်သည်သခင်ဆွဲသောနူနာကိုပျောက်စေလိမ့်မည်ဟုမိမိသခင်မအားဆို၏နေမမီမိမိအရှင်ထံသို့ဝင်၍ဣတိလမျိုးမိမငယ်စကားကိုပြန်လျှောက်လေ၏နံပါတ်တစ်ချက် connection တို့ညာရှင်လေးလုံးပြောမယ် connection နူသွားတဲ့အချင်းအောက်ကဟာဒီ definition ကဒါကျွန်တော်တို့ dictionary ကဟာကျမ်းစာတွေကဟာမဟုတ်နော် connection ဆိုတာဘာအတိတ်ပဲလဲဆိုရအောင်เนาะဒီနေ့သိအောင်ကူပြီးရေးတာဆိုတော့ connection နေမန်နူသွားပြီးနံပါတ်၁သိအေးကြီးတယ် connection သူ့ကိုတစုံတစ်ခုနဲ့ connect လုပ်ပေးဖို့ဆက်သွယ်ပေးဖို့လိုသွားပြီးဂျာဂန်တယောက်ယောက်ကနေပြီးတစုံတစ်ခုနဲ့ချိတ်ဆက်ပေး connection ဆိုတာချိတ်ဆက်ပေးလိုက်တာချိတ်ဆက်ပေးလိုက်တာချိတ်ဆက်လိုက်ဖို့ connect လုပ်ပေးလိုက်ဖို့လိုသွားပြီဆိုတော့အခုဒီမှာအဖြစ်အပျက်မှာဘာလို့ပါလာလဲလို့မေးရင်တဲ့ရှူရီလူလို့ဒီအလိုလျောက်တက်ဖွဲ့ချီသွားဆိုရင်ဘယ်ပြီကလဲဣသီလာပြီကနေတဲ့ဖန်းခဲ့သောမိမငယ်လေးဟုတ်ပြီနော်ကျမ်းစာလိုပဲကြီးတယ်ဗာလဲဖန်းခဲ့သောမိမငယ်တယောက်ဒီနေမန်မယားထံမှာဂျွန်ခံရတယ်သူ့ရဲ့မိမစီမှာဘာလို့နေရလဲဂျွန်ခံနေရတဲ့မိမငယ်လေးမိမငယ်လေးလို့ကျမ်းစာသုံးတယ်ကျမ်းစာထဲမှာရောက်စင်းထွက်အောင်ယောက်ျားပဲထွက်တယ်မိမမှာတော့မိမငယ်လေးပြီးတော့သူ့ရဲ့အလောက်ကံလည်းတော်တော်ကြီးကိုဂုံယူဝင့်ကြွားကြီးကြီးမားမားပါလေဂျွန်ဂျွန်တော်မှဘလို့လဲအဖန်ခံရဂျွန်ဒါပေမဲ့ဒီကလေးမလေးကနေမန်ကိုဘာနဲ့ connect လုပ်ပေးလိုက်တာလဲဆိုရင်ဖျားသခင်တက်နိုင်ခြင်းတကုန်းနဲ့ connect လုပ်ပေးလိုက်တာအဲ့ကလေးမလေးဘသူလဲကအရေးမကြီးဘူးသူဘသူနဲ့ connect လုပ်ပေးမလဲကအရေးကြီးတယ်မိတ်ဆွေဒါကြောင့်မို့သင်ရဲ့အသက်တာမှာကိုယ့်ရဲ့ဝိညာဉ်ရဲ့အခြေအနေကြည့်ပြီးသွားတဲ့အခါမှာဘယ်ဆရာကအရေးမကြီးဘူးဘယ်သူနဲ့ဘယ်ဖခင်နဲ့ကနဲ့လုပ်ပေးမယ်ဆိုတာအရေးကြီးတာဟာလေလုယာကျွန်တော်ကတခါနဲ့လူကိုပဲစဉ်းစားတာအဲ့ဒီအချိန်မှာလူပဲကြည့်တာအိုးဒီလူကတော့ငါ့ကိုဖခင်နဲ့ဆက်သွယ်ပေးနိုင်မယ်ဒီလူကတော့မဟုတ်ဒီလူကတော့ဟုတ်တယ်ဒီလူကမဟုတ်ဒီလူကမဟုတ်ဘူးဒီနေရာမှာလူမဟုတ်တော့ဘူးဒီနေ့ဝင်ရောဒီနေရာပေါ်ပြအဲ့ဒီကောင်မလေးဆိုဘာမှမဟုတ်ဘူးဗျာကျော်ဆူလဲသဘောကဘာမှထဲတွက်စရာအကြောင်းမရှိဘူးဒါပေမဲ့သိအရေးကြီးတဲ့အရာကသူကအရေးမကြီးဘူးဒီမိမငယ်လေးသိတဲ့အရာကအရေးကြီးတယ်ကျွန်တော်ပြောမယ်အဲ့ဒီမင်းကလေးကဘယ်ကဖန်းခေါ်လဲလို့ပြောလဲ။ဘာပြီးလို့ပြောလဲ။ Easy la ပြီးကနေဖန်းခေါ်လာ။ဆိုလိုတဲ့ဘဝအဲ့ဒီမင်းကလေးဒီအဲ့ဒီနေရာမှာ तू နေခဲ့ဘူးတဲ့။ तू ရောက်ခဲ့ဘူးတဲ့။ तू ကျင်လည်ခဲ့ဘူးတဲ့။ तू ကျွမ်းခဲ့ဘူးတဲ့။ဟုတ်ပြီနော်။ဒါကြောင့်သိအေးကြီးမိတ်ဆွေကို connect လုပ်ပေးမဲ့လူက तू ကိုယ်တိုင်ဖျားနဲ့ကျွမ်းဝင်တော့ तू ဖြစ်နေဖို့အတွက်အရေးကြီးတယ်။ကျမ်းစာသိပြီးသင်နေရမဟုတ်ဘူးဖခင်ရဲ့မျက်မှောက်တော်နဲ့ကျွမ်းဝင်တော်သူနဲ့ connection လုပ်ပြီးဖို့အတွက်ရည်ကြီးတယ်။ तू မသိတော့ရောက် तू ပြောလို့မရောက်။ဒီမင်းကလေး तू မသိရ तू ရှောက်ပြောလို့မရောက်လေမင်းပြတ်သွားမယ်ဒီမှာ။ तू ပြောချင်တိုင်းရှောက်အာလို့မရဘူး तू ကြားဘူးနားဝါးတွေရှောက်ပြောလို့မရောက်။ तू သိခဲ့တဲ့ तू နေခဲ့ဘူးတဲ့ဣသေလပြီမှာဖြစ်ခဲ့တဲ့အဖြစ်ပြက်။ဟုတ်ပြီနော် तू ဒါမဲ့ तू အခုရှူရီကိုရောက်နေတယ်။ဒါပေမဲ့ तू ကျွမ်းဝင်ခဲ့ဘူးသောဖခင်ရဲ့သိကျွမ်းခြင်းနော်ဒီနေ့ prophet လို့ပြောမယ်အဲ့ဒါဖခင်ရဲ့တန်နိုင်ခြင်းတကူဖခင်သူ့ရဲ့တက်ကျွမ်းခြင်းတကူကိုမိတ်ဆွေနဲ့ဒီနေမန်နဲ့သူကချိတ်ဆက်ပေးတာဖြစ်တယ်အဲ့ဒါ connection ဖြစ်တယ်ဒါကြောင့်မို့တခါတည်းမှာကျွန်တော်ရဲ့အသက်တာမှာကျွန်တော်ဘေးနားမှာဖခင်နဲ့ချိတ်ဆက်ပေးမဲ့ connector တွေရှိတယ်ကျွန်တော်ကတခါနဲ့လူနဲ့ရှောက်စင်းစားဒီလူတော့မဖြစ်တဲ့ဒီကလေးကဘာဒီမှာကလေးလေးတခါတည်းမှာကျွန်တော်ဘေးနားမှာရှိကလေးလေးအပြုတ်မှုတစ်ခုကကျွန်တော်တို့ကိုဖခင်ရှင်ရဲ့ဘာလဲဆိုတဲ့အရာနဲ့ချိတ်ဆက်ပေးနိုင်တယ်တခါတည်းမှာဘာမှမဟုတ်တဲ့လူတယောက်ရဲ့သက်သေခံချက်ကကျွန်ရဲ့အသက်တာတွေခံစားရကြအောင်ဖြစ်သွားတယ်။ဘာမှမဟုတ်တဲ့လူတယောက်ရဲ့အသက်မတည့်တဲ့သခြင်းတစ်ပုဒ်ကလည်းကျွန်တော်ကိုထိသွားစေအောင်ဖြစ်တယ်။ဆိုတော့ဒါမှမဟုတ်ကျွန်တော်ထင်တာကအကြီးကြီးမှပွဲကြီးမှဆရာကြီးမှ conference အကြီးကြီးမှ connect လုပ်ပေးနေအဲ့လိုပြောလို့အဲ့ဒါတွေကမလုပ်ပေးလို့ကျွန်တော်မပြောဘူးနော်။အဲ့ဒါလည်းဟုတ်တယ် connect လုပ်ပေးတယ်။ဒါပေမဲ့ဒီနေရာမှာမြင်စေချင်တဲ့အရာကဖခင်နဲ့နေမန်နဲ့ကို connect လုပ်ပေးလိုက်တာကမင်းငယ်လေးဖြစ်တယ်။မင်းငယ်လေးဖြစ်တယ်လူမဟုတ်ဘူးဒါပေမဲ့သိအရေးကြီးတဲ့အရာက connect လုပ်ပေးတော့သူကဆက်သွယ်ပေးတော့သူကသူကိုယ်တိုင်သိကျွမ်းမှုတော့အရေးကြီးတယ်ဒီကနေ့ကျွန်တော်တို့ကလောကလူတွေနဲ့ယေရှုဖခင်နဲ့ကို connect လုပ်ပေးတဲ့လူတွေဖြစ်တယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်အဲ့ဒီယေရှုကိုမယဉ်နိုင်ရင်ကျွန်တော်ဘယ်လို connect လုပ်ပေးမှာလဲ
ျွန်တော်တို့ကိုယ်တိုင်ကမှတနည်းလောက်တခါမှအဲ့ဒီဖခင်နဲ့စကားပြောရင်အဲ့ဒီဖခင်ရဲ့စကားကိုကျွန်တော်ဘလို့ဘလို့ပြန်ပြောမှလည်းအဲ့လူတယောက်ကိုရှင်းတယ်ဗျာသိသိင်းသွားတယ်အဲ့ခါကျကျွန်တော်ဘာပြောမလဲကျွန်တော်သိတဲ့အကြောင်းရပဲကျွန်တော်ပြောရမယ်ကြားဘူးတဲ့စံစာပဲကျွန်တော်ပြောရမယ်ဟိုဆရာဒီဆရာဟောရတဲ့အကြောင်းတွေပဲကျွန်တော်ပြောရမယ်ဟိုစာအုပ်ဒီစာအုပ်ထဲမှာရေးထားတဲ့ဖတ်ထားတဲ့အရာတွေပဲကျွန်တော်ပြောရမယ်အဲ့ဒီဖခင်နဲ့ကိုကယဉ်နေထိုင်ကိုမှပြောစရာရှိရင်ကနက်တာဖြစ်နေတယ်ဒါကြောင့်မို့ယနေ့ပါဝင်တော်သူကကျွမ်းဝင်တော်သူဖြစ်နေဖို့အတွက်အရေးကြီးတယ်နားလည်နေဖို့အတွက်အရေးကြီးတယ်အဲ့ဒီ connection တွေမှာကိုကိုတိုင်းစိတ်ဆက်မိဆက်နေဖို့အတွက်အရေးကြီးတယ်ဆိုတော့အဲ့တဘောက connection ကသိပ်ပြီးတော့အရေးကြီးတယ်ပြီးခဲ့တဲ့ဗိုလ်ထူးနေ့က Vodafone ကိုင်တဲ့လူတွေအားလုံးတော်တော်ပြဿနာတက်တယ်ဟုတ်တယ်မလားအာမင်အာမင်တယ်ထွက်လာအဲ network ကြီးတောင်းသွားတယ် network တောင်းသွားတယ် Vodafone ပြတ်သွားဘာမှလုံစားလို့မရအောင်ဆိုတော့တနိုင်ခံလုံးတော်တော်များများအသေးတွေရကြเนาะချီမွန်ထောပနာပြုတ်ကြ Vodafone ကျွန်တော်ဆိုလဲကအဲ့ပြတ်သွား Vodafone network connection ပြတ်သွားတဲ့အချိန်မှာသင့်လက်ထဲမှာ iPhone 5ပဲကင်ကင် iPhone 6ပဲကင်ကင် iPhone 12ပဲကင်ကင် iPhone 20ပဲကင်ကင်ကဘာနောက်ဆုံးမဖုန်းကလို့တပေါင်းနဲ့ဖုန်းကြီးပဲကင်ထားကင်ထားဟိုက network ပြတ်သွားချိန်မှာဘာမှဒီထဲမှာသုံးလို့မရတော့ကျွန်တော်လက်ထဲမှာ iPhone ရှိတယ်ဘာမှသုံးလို့မရတော့အင်းနေဘာတော်တော်များအဆက်အသွယ်ပြတ်သွားတယ်ဒါပေမဲ့ကျွန်တော်ဒီဘက်မှာဟိုကျွန်တော်စင်နီသွားတော့ကဝယ်ထားတဲ့ဖုန်းလေး35ချက်ပဲပေးရပါတယ်တက်စထရာကဒီ prepaid ဖုန်းလေးအဲသူကအလုပ်လုပ်တယ်ဒီမှာသူဖုန်းဆက်လို့ရရေးပေါ့ဆိုတန်ဖိုးကြီးရှိလိုက်ဘာလဲဒီမှာစင်ဒီမှာ link ချောက်တန်ဖိုးဒါပေမဲ့ပြဿနာကသူကတန်ဖိုးဘလောက်ကြီးတယ်ပဲပြောဘာကြီးပဲပြောဘလောက်အစွမ်းနဲ့သူ့ထဲမှာ connection မရှိတော့ဘူးဘာမှသုံးလို့မရတော့အဲ့လိုဖြစ်သွားတာသဘောကဒါပဲဆိုတော့ယနေ့ကျွန်တော်ရဲ့အသက်တာမှာမင်းကလေးငယ်လေးလားမင်းကလေးကြီးလားဘာလားပရောဖက်လားယဟန်လားအဲ့ဒါအရေးမကြီးဘူးဘာကအရေးကြီးလဲဆိုရင်သူ့သင့်ကိုဘာနဲ့ connect လုပ်ပေးမလဲကအရေးကြီးနေတာအဲ့ဒီမင်းကလေးငယ်လေးရဲ့နောက်ွယ်မှာရှိနေတဲ့သူ connect လုပ်ပေးနိုင်တဲ့အရာကယနေ့နေမန်အတွက်အရေးကြီးနေတာဟုတ်ပြီဒါကြောင့်မို့နေမန်စစ်ဆေးလိုက်တဲ့အခြေအနေမကောင်းဘူးနံပါတ်1 connection လို့တယ်right connection လို့လို့ wrong connection သေးပြီတလွဲပဲပုံနူသွားပွဲရှင်ဆိုတော့သူကမှန်ကန်သော connection ရသွားပြီဒါပေမဲ့မှန်ကန်သော connection ရတိုင်းလည်းနေမန်ကနူနာပြောက်သွားပြီလားမပြောက်သေးဘူးဟုတ်ပြီနော်သိရေးကြီးတယ်ဒါကြောင့်မို့ယနေ့ကျွန်တော်ရဲ့သက်တာမှာ connection မှန်သွားတိုင်းမကုတ်သေးဘူး connection မှန်သွားပြီ connection တော့ကြာသွားပြီအချိန်ဆက်လေးတော့ရသွားပြီနူမန်နူနာမပြောက်သေးဘူးချစ်သွားရင်ပြီးပြီမပြီးသေးဘူးမပြီးသေးဘူးချစ်တစ်ခါကျတော့စကားလွယ်လွယ်ပြောတယ်ဖခင်နဲ့ချိတ်ပြီးသွားရင်ပြီးသွားပြီလေမပြီးဘူးဖခင်နဲ့ချိတ်ပြီးသွားရင်အဲ့ဒီချိတ်ချင်းရဲ့နောက်ကမှ process တွေရှိတယ်ဖခင်နဲ့ချိတ်လိုက်တဲ့ပြီးတော့တခွန်းနဲ့မှတ်ပါတယ်ဖခင် touch ချိတ်တော့မှတ်တယ်ချိတ်တော့မှတ်ပြီးသွားရင်ကြံသေးတယ် connection ပြီးရင်နေမန်အသက်တာအတွက်အရေးကြီးတယ်နေမန်နဲ့လေးဆက်ဖက်အောင်အငယ်၃မှာအငယ်၄မှာနေမန်ဒီမိမိအရှင်ထံသို့ဝင်၍ဤသီလအမျိုးမိမောင်းငယ်စကားကိုပြန်လျှောက်ဤရှိရပြင်ကလည်းသွားလို့သွားလို့မယ်သွားလို့သွားလို့မြန်မြန်သွားခိုင်းတာသွားလို့သွားလို့ဤတေလာရှင်ပြင်တန်တို့စာပေးလိုက်မြို့အမေတော်ရှိမနိုင်နေမန်ဒီငွေခွက်တရာရွှေငွေအခွက်60အဝတ်30စုံယူ၍ဤတေလာရှင်ပြင်ထံမိမိအရှင်စာကိုသွင်းလေ၏ဒုတိယတစ်ချက် decision connection ပြီးတဲ့ခါမှာကျွန်တော်တို့ decision ရေးကြည့်တယ်နေမန်ကိုကောင်မလေးက connect လုပ်ပေးလိုက်ပြီဒါပေမဲ့သွားမယ်ဆိုတဲ့ decision ကဆုံးဖြတ်ချက်ကနေမန်ချရတာဖြစ်တယ်နောက်ဒီမှာအတိတ်ပဲလေးက after consideration စဉ်းစားပြီးတဲ့နောက်ွယ်မှာတဲ့ conclude လုပ်တယ်လားပိတ်လိုက်တာစင်စားပြီးသွားပြီဟုတ်လားငါနူနေပြီဒီမှာငါ့ကိုပြောနေတယ်ဤတီလာပြီမှာပြောက်နိုင်တဲ့ဖရားတကူရှင်ရှိနေတယ် connect လုပ်ပေးလိုက်ပြီ decide လုပ်ဖို့အတွက်ရည်ကြီးတယ်ဆုံးဖြတ်ချက်ချဖို့အတွက်ရည်ကြီးတယ်ဒါကြောင့်မို့ယနေ့ကျွန်တော်ရဲ့အသက်တာဖရားနဲ့ connection ရှိပြီးသွားရင်အဲ့ဒီ connection နဲ့မှာဆက်သွားမယ်ဆိုရဲ decision ကအရေးကြီးဆုံးဖြစ်တယ်ဆုံးဖြတ်ချက်နေမန်ကို right connection လား yes right connection ကောင်မလေးကဒီချုံမငယ်လေးကမှန်ကန်သောဆက်သွယ်မှုနဲ့ချိတ်ပေးလိုက်ပြီဒါပေမဲ့နေမန်မသွားရင်ရလာမင်းရတယ်ငါအရင်တော့က prophet ကြီးပဲ sorry ငါအရင်တော့ကဘိုးချုပ်ကြီးပဲငါအရင်တော့ကမျက်နာရတော်သူပဲငါအရင်တော့အောင်မြင်တော်သူပဲမာနကြီးတစ်ခွဲသားနဲ့အဲ့ဒီပြီမှာပဲရှုရီမှာပဲဆက်နေဆက်နေလို့ရတယ်နေမန်အနာမပြောက်So, through decision, I think he's cheating. But I'm not sure if you're
reveal လုပ်ရတော့မှာဘယ်ဝင်သွားဆိုသူ့ရဲ့နံပါတ်1သူ့ရဲ့အရှင်ဘုရင်ရှုရီဘုရင်ရှိဝင်သွားကျွန်တော်နူနေပြီတဲ့ဟိုကလေကြောက်တယ်အဲ့အောင်သွားလို့သွားလို့နှစ်ခါပါတယ်ကျန်းစားမှာသွားလို့သွားလို့ဆိုမြင်မြန်သွားခိုင်းတာအလိုအပ်တဲ့ဟာပါထည့်ပေးလိုက်တယ်နေပြောက်ဝင်ပြီးတော့ငါတို့ဒီမှာပြဿနာရှိတယ်ဆိုတော့သွားခိုင်းနေတယ်ပြီးတော့ခါသူစဉ်းစားကြည့်နော်သူကရှုရီရှင်ဘုရင်ရှိဝင်ရတယ်လို့ဣသေလရှင်ဘုရင်ရှိလည်းသူဝင်ရတယ်ဆိုသူနူနေပါတယ်ဆိုတဲ့အရာကြီးကိုဖွင့်ပြရတော့မှာအဲ့ဒီမှာ decision ကတိတ်အရေးကြီးတယ်ယနေ့ကျွန်တော်ရဲ့အသက်တာမှာဖခင်ကမှန်ကန်သော connection ကိုချိတ်ပေးပြီးသွားရင်မှန်ကန်သော decision ချဖို့အတွက်အရေးကြီးတယ်ဖခင်ကတော့မိတ်ဆွေသင်လမ်းပြပါလို့ပြောပြီးခါမှာလမ်းဖွင့်ပြီးသွားပြီအဲ့ဒီလမ်းကိုဆက်လျှောက်ဖို့တော့ဆုံးဖြတ်ချက်ကျွန်တော်ချလိုက်မယ် So Joseph God will make a way where there seems to be no way မြင်နိုင်စရာလမ်းမရှိချင်မှာဖခင်လမ်းဖွင့်တယ်တဲ့လမ်းပြင်တယ်တဲ့ကန္နာရဲမှာလမ်းဖြစ်တယ်ဖခင်ဖြစ်တယ်ဖခင်ကဖောက်ပေးပြီးကျွန်တော်ကရှောက်ဖို့အတွက်အရေးကြီးတယ် hallelujahဖျားဖောက်တဲ့လမ်းမှာကျွန်တော်ရှောက်ဖို့အတွက်ရေးချက်ကားတဲ့လမ်းကျွန်တော်ရှောက်ဖောက်တာမဟုတ်တော့ကိုတော့ဖောက်သွားတာကျွန်တော်ဖွင့်သွားပြီးတာအသက်ထာဝရလမ်းမှာကျွန်တော်ရှောက်သွားမှာဖြစ်တယ် decision နေမယ်ရှူရီမှာပဲစတင်နေလို့ရတယ်ဒီကနေ့အများစွာသောယုံကြည်သူတို့တွေ right connection တော့ဖြစ်တယ်ဒါပေမဲ့ wrong decision ဖြစ်နေတယ်အဲ့ဒီနေရာကြီးမှာပဲဆက်နေနေတယ်ရှူရီမှာပဲဆက်နေတယ် present condition နဲ့မှာဆက်နေတယ်ဘာလို့မသွားလဲဘာလို့သွားမလဲငါအရင်တော့အောင်မြင်တော့သူပဲငါအရင်တော့ကမျက်နှာထင်ရှားသူပဲငါက conqueror ငါကဗိုလ်ချုပ်ကြီးဟိုဣသေလတိုင်းပြည်ကိုသွားပြီးသူများဘုရင်ရှိမှာကျွန်တော်နူနေပါတယ်ဆိုကိစ္စကိုငါကပြောရမှာလားနေမစဉ်းစားတဲ့ဖြစ်လာတယ်မာနတက်လာလို့ကတော့ decision ပျောက်သွားတယ်ဒီနေ့ဖျားရှာကျွန်တော်ရဲ့အသက်တော်အချိန်ပေါင်းများစွာ connection ချိတ်ပေးတယ်ကျွန်တော်ဝင်ကြီးရောက်ကောက်ကောက်ချိတ်ပြီးတဲ့နှုတ်ပတ်တော်နဲ့ကောက်ချိတ်တဲ့အပတ်တိုင်းချိတ်တဲ့နေ့တိုင်းချိတ်တဲ့ကြားဖို့တော့ချိတ်ပြီးတဲ့ချိတ်ပြီးတဲ့ချိတ်ပြီးတဲ့အပတ်စဉ်ချိတ်ပြီးတဲ့ဒါပေမဲ့သိအရေးကြီးတဲ့အရာကဒီနေ့ဖခင်ကျောင်းထဲမှာလာပြီးနှုတ်ပတ်တော်နဲ့ connect တော့ရသွားတယ်ဒါပေမဲ့ design မလုပ်ရင်အဲ့ဒါကဘာမှမထူးဖုန်းထဲမှာ line တော့မိသွားတယ်ဒါပေမဲ့သင်ဘာမှမနှိမ်ဘာမှမဖြစ်ဘူး connection တော့ရှိနေတယ်သင်ခေါ်လို့မရဆိုရက်တော့ဒါပဲဒါကြောင့်မို့နေမှန်သွားမယ်ဆိုတဲ့ဟာရနဲ့တူသွားသည်ဆိုတဲ့ decision တွဲပြီးချတယ်သူ connection တော့ရတာမှန်ပါတယ်ဒါပေမဲ့စောစောပြောသူမှန်ကန်သောဆုံးဖြတ်ချက်ကိုမချနိုင်ရင်မှန်ကန်သောဆက်သွယ်မှုဒီအလကားဖြစ်သွားတယ်ကျွန်တော်ပြန်ပြောမယ်မှန်ကန်သောဆက်သွယ်မှုရှိနေတယ်ဒါပေမဲ့မှန်ကန်သောဆုံးဖြတ်ချက်ကိုမချရင်မှန်ကန်သောဆက်သွယ်မှုဒီအလကားဟတ်သက်ဖြစ်သွားတယ်မင်းပြောတာတော့ငါယုံပါတယ်ကလေးမရေမင်းပြောရဤတလားပြီမှာတက်နိုင်တဲ့တကိုးတွေရှိတယ်ငါအနာပြောက်သွားကြတယ်ဆိုတော့ငါလက်ခံနိုင်ပါတယ်ဒါပေမဲ့ငါမသွားဘူးကွာကဲပါတက်နိုင်တယ်ဒီနေ့လိုပဲရှောက်ခွက်တရားကောင်းပါနဲ့လက်ခံနိုင်ပါနဲ့ကျွန်တော်မယုံဗျာပြီးရသေးရောပါလို့မလဲ decision အခုသိကောင်းတော့ဘယ်အိုးခွန်းရရလိမ့်တာမလုပ်ကွာဘာလို့မလဲဟာခွန်းလုံးချင်းချောင်းအိုးခွန်းလုံးတဲ့သိကောင်းတော့ဘယ်ခွန်းလုံးတော့မလေးဖျားရှိယေရှုကငါခွန်းမလုပ်ကွာပြီးရောဘာသာလို့မလဲအိုးမူရောစက်ကတဲ့ပါဝင်အင်းဝင်ကလေးအိုးရန်ကောင်းတော့ဘယ်လူမျိုးတခါသွားပြောမယ်မပြောကွာပြီးရော decision final decision အရေးကြီးဆုံးပဲ thin design ဒီထဲမှာချက်ဖျားတော့ချိတ်ပေးလိုက်တယ်ဒါပေမဲ့ကိုက design မလုပ်ရင်ဘာဖြစ်မလဲအေကနေရှင်းအလကားပဲဒါကြောင့်ကျွန်တော်ကအချိန်ပေါင်းများစွာဖခင်ကခဏခဏဒိုင်းလုံနေတာကျွန်တော်ကနေချိတ်ပြီးချိတ်ပြီးနှုတ်ပတ်တော်မြောင်းတဲ့ချိတ်ချိတ်ကျွန်တော်ဒီဇိုင်းပေါ့ဆိုလုပ်လိုက်တဲ့အချိန်မှာဖြစ်သွားပြီမပြီးသေးဘူး connection decision ပြီးရင်နည်းနည်းကျန်တာဖတ်ဆက်ဖတ်အောင်ဟုတ်ပြီအငယ်6မှာဤတိလာရှင်မင်ထံသို့မိမိအရှင်ဤစာကိုသွင်းလေ၏စာ၌ပါသောအချက်မူကားကိုရောဒီငိုင်းချွန်နေမန်နူနာပြောက်စီခြင်းကသူ့ကိုဤစာနှင့်အတူငါဆေလုပါသည်ကဤတိလာရှင်မြင်သည်ထိုစာကိုကြည့်ပြီးမှမိမိအဝတ်ကိုစုပ်၍ငါသည်အသက်ပေးပိုင်နှုတ်ပိုင်သောဖျားဖြစ်သောကြောင့်ဤသူသည်လူနှုန်ကိုချမ်းသာပေးခြင်းကငါထံသို့ဆေလုသောကြည့်ရှုလောဤသူသည်ငါကိုအဘယ်ပြန့်လောက်ရန်ရှာခြင်းသည်ကိုကြည့်လောဆို၏ဤတိလာရှင်မြင်သည်မိမိအဝတ်ကိုစုပ်သည်ဟုဖျားသခင်လူအေလိရှဲကြားလင်ခဏလေးရထားမယ်သုံးတစ်ချက် direction disconnection ရပြီးပြီ decision ချပြီးပြီ direction ဘယ်သွားသလဲကအရေးကြီးတယ်အသက်တာမှာဘယ်ကိုလျှောက်သလဲကအရေးကြီးတယ်
ဆိုတော့နေမဟိုသူကြားတဲ့ connection နဲ့သူသွားတဲ့ခါမှာဟိုကသူ့ကိုဘာပြောလဲကျွန်တော်အပေါ်ဟာလေးပြန်ဖတ်မယ်မိသွားမှာဆိုလို့မိမငယ်တယောက်ဒီနေမဲများထက်ကျွန်ခိုင်ထုံမိမကလည်းကျမသခင်သည်ရှမိုင်းမျိုး၌ရှိသော prophet ထံသို့ရောက်ပါစေတော့မိမငယ်လေးပြောတဲ့ connection ကဘာတူလဲ prophet ရှမိုင်းပြည်မှာရှိနေတယ်မင်းတို့ prophet သူသွားတာကရှင်ဘီယံဩကဲခါယောအဲ့ဒါကြောင့်ပြောတာ connection မှန်နေ decision ကောင်းနေ direction မှားသွားတယ်တလွဲတွေဖြစ်နေခုဒီမှာဤသေးလာပင်ခေါင်းကပ်ပြီးရေလည်းတင်းတာအင်းကြီးဆွဲပြဲဟာလောက်ခံစားဒီကောင်ကငါ့ကိုပြတ်တော့ချာသွားတယ်ဟောဒီလိုနူတဲ့ကောင်ငါပေးပုတ်နိုင်အောင်ငါကအသက်ပေးပိုင်နဲ့ချမ်းသာမှာမဟုတ်သူသူကိုယ်ပဲဖျားသူမင်းအောင်ပြီးဤသေးလာပင်အင်းကြီးတော့ဆွဲပြဲပောက်ကွဲတာငါဒီလူလူကြီးကိုဘယ်လိုကုပြရမလဲကွာဒီကောင်ကြီးတော်တော်ပြဿနာရှာကွာတဲ့စစ်ဖြစ်ချင်လို့ရှင်နေတဲ့ရံဖြစ်ချင်လို့ဒါပြဿနာသက်သက်ရှာတာလေဟောစစ်ဒီဆိုဒေါ်လိုက်ထွက် pressure တွေသူကပါရတယ်ဟိုကအနူနဲ့မသိသူကသွေးတော့နဲ့သိတော့မယ်ဒီမှာအားလုံးပြောဘာဖြစ်ဆရာအနူစဉ်းစားကြည့်အာကိုတကြီးသွားတော့ဟိုဘင်းကသူ့ရှေ့မှာပောက်ကွေးနေဘာပြောမှမသိဘူးဟောအင်းကြီးတို့ဆွဲပြဲဟိုမပြဲပါနဲ့ဗျာနူလည်းနူပါစီတော့ခင်ဗျာတော်တော်ဘင်းနေထိုင်တဲ့စင်ပေါ်မှာအင်းကြီးပြဲပြီးပြုတ်ကြိုက်သွေးတို့သေးမကောင်းတော့ဘူးအဲ့ဒါဖြစ်တယ် wrong direction ဟိုမှာပြောလိုက်တာပဲလေ prophet သူ့ဘယင်သူ့ယဉ်သူ့ဘယင်စီသွားတယ် direction တော့ခွင့်တောင်းတယ်ဆိုဘယင်ဘယင်ချင်းတော့ချိတ်ပေးလိုက်ဆိုလိုတဲ့သူက authority ချင်းပေါ့သူထင်တာဘယင်အမိတ်နဲ့သွားရင်တော့ဟိုကောင်ကြီးညင်းရမှာမဟုတ်ငါဘာလုပ်လဲသိမလားငါကနေမှန်တော့နေမှာသွားတာတော့မသွားတော့မကြည့်ကြည့်ဒါလေးမြင်စေချင်ဒါလေးမြင်စေချင်တာသွားတာတော့မှ तू က VIP နဲ့သွားတာဒီနေ့ဖျားရှိဝင်အောင်ကျွန်တော်တို့ခါဒီ VIP လို့ဝင်တာရှိတဲ့တိုင်းဝင်ကိုရောသိရမလားကျွန်တော်တို့လောက်ဆက်ကတ်ထားတာဒီလောက်အစီခံတာတော့လောက်နာတော့ခွက်လွထားတော့ကိုရောဒီလောက်တော့ပြီးတဲ့ဖျားရှိကိုဒီလိုမျိုးဝင်သွား VIP တော့ VIP ပဲဒါပေမဲ့ VIP ကမိတ်ဆွေသင်ကြောင့်မဟုတ်ယေရှုကြောင့်ဖြစ်တယ် hallelujah အဲ့ဒီခရစ်တော်ရဲ့လမ်းနဲ့မဝင်ငါထမခမီးတော်ခရစ်တော်အမင်းပြောဘသူ့အမရောက်ဘူးတဲ့ဒီသိုးချက်တကားတပေါက်ပဲရှိတယ်။ငါ့အမေမပြောငါခမီးတော်ဘသွားမြောက်ကျွန်တော် VIP လမ်းရှိတော့ရှိတယ်ဒါပေမဲ့ယေရှုအားဖြင့်ဒါပေမဲ့အသက်တာမှာကျွန်တော်က VIP ပုံစံနဲ့သွားတယ်။ကျွန်တော်သိရမလားကျွန်တော်ဘာလုပ်လဲ။ဒါမျိုးလို့တော့နေမယ်ဒါမျိုးလို့တာသူဖမ်းတာ။ connection decision နဲ့ direction မားနေတယ်။ तू သွားတာက तू ဘယင်စရာစာနဲ့တဲ့မလား။ထောက်ခံစာနဲ့မလို့တော့အမေတဲ့မလား။စာပါတယ်တွေ့လားငါဘယင်စာပါတယ်။မင်းဘယင်နဲ့ငါဘယင်နဲ့ပြောမယ်မှာဘယင်ချင်းဘယင်ချင်း full authority full power အခုလာတဲ့လူကမင်းနူနေပြီမဲ့နေနေရကောင်းတော့မဟုတ်နော်လမ်းပေးကသရောင်းသားတော့မဟုတ်နော်ဒါငါဘူချုပ်ကြီးဒါမျိုးလုပ်တာအဲ့မှာဂျွန်းဖြစ်ကောခူကဘာမှမသိဘူးတလွဲဖြစ်ကောဆိုတော့ကျွန်တော်ရဲ့အသက်တာမှာတခါတည်းမှာအဲ့ဒါဖြစ်တတ်တယ်လက်ရှိ present အခြေအနေကိုစဉ်းစားမယ်စားစိုးစိုးကကျွန်တော်ရဲ့အသက်တာမလိုလားအပ်တဲ့ငါဆိုတဲ့အရာတွေကိုရှေ့တန်းတင်တယ်မာနတွေကိုရှေ့တန်းတင်တယ်အတ္တတွေကိုရှေ့တန်းတင်လာတယ်ဘုရားရှင်ရှေ့ကိုဝင်တာပဲဒါမျိုးဒီမှာတွေ့ရမလားကျွန်တော်ဘသူနော်ကျွန်တော်နော်ကျွန်တော်ပါအမှုတော်ဆောင်ကြီးပါအဲဆက်ကတ်နေတော်သူပါအသိဥစ္စာကြီးပါအသိလူကြီးပါဥက္ကဋ္ဌကြီးပါအတွင်းမှုကြီးပါဘဏ္ဍာရင်းကြီးပါရှေ့မှာဝင်သွားအဲ့ဒါရင်းနဲ့ဝင်နေလို့မရဘူးအင်ကြီးပြေးတာပဲဖတ်တယ်မယ်မရဘူးဤတလားရှင်ပြင်းလက်မခံနိုင်နားမလည်နိုင်ဘူးဒီကိစ္စကိုဆိုတော့ wrong direction ဖြစ်သွားတယ်ကျွန်တော်ရဲ့အသက်တာမှာအဲ့တော့အနူပြောမယ့်ကိစ္စနည်းနည်းကြံ့ကြသွားတခါလေအဲ့ဒီနေရာမှာစိတ်ဆိုးပြီးသွားအကေစဉ်းစားကြည့်နေမှလဲပြန်သွားပြီးပွဲပြီးသွားပြီဒီနေ့အသက်တောင်မှလဲပြန်သွားလို့အများကြီးပဲ wrong direction ဦးဂျမားသွား direction မှားသွားတာပြောလိုက်တာ prophet တော့ဖျားလူသွားတာဘယင်စီသူသွားတာဘယင်စာနဲ့သွားတာသူကအဲ့ဒီအာနာပိုင်းနဲ့လှုပ်တာသူစဉ်းစားမှာပေါ့နေမယ်လမ်းမှာတွေးသွားမှာပေါ့ငါအနူကွာသွားရင်တော်ကြဤသေးလောက်ကွာငါဖမ်းပြီးခဲနဲ့ပောက်ရင်ဘယ်လိုလုပ်မလဲဒါတောင်သွားတာအချွေရန်အသင်းပင်းနဲ့အဲသူက body guard တွေနဲ့အကာအကွယ်နဲ့အယောင်အဆောင်တွေနဲ့ဒီလိုကြီးဝင်သွားတာ so direction မှားတဲ့ခါမှာမဖြစ်ဒါကြောင့်မို့ယနေ့ကျွန်တော်ရဲ့အသက်တော်အခုပြန်စဉ်းစားကြည့်အောင် now the present day မှာကျွန်တော်ဝိညာဉ်ရအခြေအနေဘယ်လိုလဲ right connection ရပြီလားဖခင်ရဲ့ connection right decision ချပြီလား being right direction ကိုကျွန်တော်ဥတည်နေပြီလားဘယ်ကိုကျွန်တော်ဥတည်နေလဲမာနပလင်ဥတည်နေရလားအာဃာသပလင်ဥတည်နေရလားဘယ်ကို direct သွားနေရလဲဘယ်ကို direct သွားနေရလဲဘယ်ကိုဥတည်နေရလဲနိုင်ငံရေးဥတည်နေရလားလူမျိုးရေးဥတည်နေရလားဘာသာရေးဥတည်နေရလားဂိုင်းကနာဥတည်နေရလားဘယ် direct ကိုဥတည်နေရလဲ
So ဘုရားကျောင်းထဲမှာဝတ်ပြုတိုင်း right decision မဟုတ်ဘူး not right connection မဟုတ်ဘူး right direction ဖြစ်ဖို့အတွက်အရေးကြီးတယ်ဝတ်ပြုခြင်းကဘယ်ကိုဥတည်နေရလဲတကားတရားမှာ note ပဲတော့တခုကပြောတာတော့ကောင်းတယ်ကောင်းတယ်ကောင်းတယ်ဘုရားပြောဖတ်ဆိုအဆုံးမှာ direction ဝဲသွားတာဘုရားကနေငါဆိုတဲ့လူဥတည်သွားတယ်ဒီနေ့ဘုရားရဲ့ဒီနေ့ဘုန်းတော်စာလူဘုန်းတော်ဥတည်သွားတယ်ဘုရားရဲ့ထင်ပေါ်ကြော်ကြားမဲ့စာလူတယောက်ရဲ့လုံနိုင်ခြင်းဥတည်သွားတယ် wrong direction ဖြစ်သွားတယ်wrong direction ဖြစ်သွားတယ်။ဖခင်ရဲ့ဖွင့်ပြရဲ့ဝิญဉ်တော်ရဲ့သွန်သင်ခြင်းစားလူရဲ့ general knowledge ကိုဥတည်သွားတယ်။သူ့ရဲ့ဟောနိုင်ခြင်း၊သူ့ရဲ့သက်နိုင်ခြင်း၊သူ့ရဲ့သိကျွမ်းနိုင်ခြင်း၊သူ့ရဲ့ study လုပ်နိုင်ခြင်းအဲ့ဒါကိုဥတည်သွားတယ်။ wrong direction ဖြစ်သွားတယ်။ပြောနေရတော့ဖခင်မြေတာဖခင်မြေတာပြောရင်ပြောရင်ပြောပြောဘယ်ဥတည်သွားလဲ။လူမျိုးရဲ့ဥတည်သွားတယ်။ဒီလူမျိုးဒီခိုင်းခန္ဓာဒီဘာသာဒီအချင်းဒီဟာကြီးကိုရောက်သွားတာ wrong direction ဒါကြောင့်မသိအရေးကြီးတယ်မိတ်ဆွေကျွန်တော်တို့ယနေ့မှန်ကန်သော connection ရှိနေပြီမှန်ကန်သော decision ရှိနေပြီမှန်ကန်သော direction သိအရေးကြီးတယ်အဆင့်သုံးမှမလွဲသွားဖို့ direct နေမှန်ကပ်ပြီးတော့လွဲတော့မလို့နည်းနည်းလေးပဲလွဲတယ်ဂျေဇုတော်ပဲဟိုမှာသွား prophet ကကြားတယ်မကြည့်နည်းလေးဖတ်ကြည့်အောင်အငယ်ရှိမှာဤတလားရှင်မြင်သည်မိမိအဝတ်ဆုပ်သည်ဟုဖျားခင်လူအေလိရှေကြားလျင်ကိုရောသည်အဘယ်ကြောင့်အဝတ်ကိုဆုပ်သနည်းထိုသူသည်ငါထံသို့လာပါလိမ့်စေနည်းဆက်ဖတ်မယ်ဤတလားပြည်၌ပရောဖက်ရှိသည်ကိုသိလိမ့်မည်ဟုရှင်ပြန်ကိုမှာလိုက်လေ၏ထိုကြောင့်နေမန်သည်မြင်းထားကိုစီးသွား၍အေလိရှေအိမ်ရှိမှရက်လေ၏ direction ချင်းရတယ်ပါရည်ရလေနေမန်ဒီမြင်းရထကိုစီးသွားရေဘယ်မှာရက်လဲအေလိရှေအိမ်ရှိမှာရက်ရ direction change ပြရနန်းတော်ထဲမှာဆက်နေပြီးတော့အေလိရှာရှိကိုအေလိရှေရှိကိုမရောက်ဘူးနော်သိရေးကြည့်ရနန်းတော်ထဲမှာဘယင်းအဲ့ဒီဣသရဘယင်းရဲ့မျက်မှောက်တော်ထဲမှာနေနေပြီးတော့အေလိရှေမျက်မှောက်တော်မရောက်ဘူးဘာလို့ကလဲနေမန်လှည့်ရတယ်သွားတယ်သောတော့သူနန်းတော်ထဲမှာအခုသူပဲရောက်သွားပြီလေအေလိရှေအိမ်ရှိကိုရောက်သွားပြီ direction change ပြ maybe နန်းတော်ကတောင်ဆိုအေလိရှေအိမ်ကမြောက်ဆိုရင်သူဟာဒီနေ့180 360 degree change ပြီးတော့လှည့်ဦးလှည့်ပြရတခါမှာဝင်းဝေးလောက်အေလိရှေအိမ်ပဲမှာလည်းတော့မရတော့ကျန်းသာနန်းတော်ပင်တော့လည်းမပေါ့မြေပုံလည်းမရှိဘူး Google Map လည်းမပေါ့ဆိုတော့သေချာတခုကတော့နန်းတော်ထဲကိုရောက်နေသောနေမန်သည်အေလိရှေအင်ကိုတော့ direction change ပြရတယ် direction ဒါကြောင့်မိတ်ဆွေကျွန်တော်တခါတည်းမှာ present နှစ်ခုရှိမှာနေလို့မရအောင်ပူရင်ပူအင်းအေးမနှွေးနေလို့အဲ့အောင်ပြောတာလောကရဲ့မျက်မှောက်တော်တွေမှာနေလိုက်ဖះမျက်ပေါ်တွေမှာ same time မဖြစ်ဘူးအဲ့ဒါသိအရေးကြီးတယ်ကျွန်တော်တခါတည်းကဖះမျက်မှောက်ဖះကျွန်တော်ရှေ့အေးမှာနေလိုက်အမှန်နဲ့လောကတွေမှာလည်းဖះမျက်ပေါ်တော့မဟုတ်ဘူး change ပြရတဲ့ direction တခါတည်းမှာသင်ပေရောက်နေတာလေthin connection ကောင်းခဲ့တယ် thin decision မှန်ခဲ့တယ်ဒါပေမဲ့အခု direction မှနေဘယ်နာရောက်နေရလဲ thin direction ကဘယ်ကိုဥတည်နေ direction လဲ thin ဘယ်နေရာတဲ့ကိုရောက်နေရလဲ thin နားထောင်နေတရားဟောချက်ကဘယ်ကိုဥတည်နေရလဲ thin ဒီနေ့ခွန်အားယူနေတဲ့အရာကဘယ်ကိုလက်ညှိုးထိုးနေရလဲဒီနေ့ thin ကိုယ်ကိုယ်ဆက်ကပ်နေတဲ့အရာကဘယ်နေရာကိုဥတည်နေရလဲအဲ့ဒီ direction ကသိအရေးကြီးဆုံးပဲ direction မမှန်လို့ကတော့ချိန်ပဲဘာကြောင့်လဲနန်းတော်တွေမှာ America မဖြစ်ဘူးဣသေလဘယင်းမျက်မှောက်တော်ရှိမှနေမနူတာမပြောက်ဘယ်ကိုသွားလဲအေလိရှေအိမ်ရှိကိုနေမန်ပြန်သွားတယ်။နေမန်အေလိရှေအိမ်ရောက်သွားပြီ။နည်းနည်းလေးဆက်ကြည့်အောင်။အေလိထိုးကြောင့်နေမန်ဒီမြင်းထောက်စီးသွား၍အေလိရှေအိမ်ရှိမှရက်လေ။အေလိရှေကသင်သွား၍ယော်ဒန်မြစ်၌ခုနှစ်ကြိမ်တန်အောင်ရေချောလို့အသားပြောင်၍တန်ရှင်းလိမ့်မည်ဟုလူကိုစေလို့၍ပြောစေ၏။နေမန်ကလည်းအကယ်၍ပရောဖက်သည်ထွက်လာမည်။ငါအနာမှာရဲ၍မိမိဖျားခင်ထာဝရဖျား၏နာမကိုခေါ်၍မိမိလက်နှင့်သုံးသပ်ဖြင့်နူနာကိုပျောက်စေမည်ဟုငါထင်၏။ဓမ္မသက်ပြည်၌အာပနာမြစ်ဖာဖာမြစ်တို့သည်ဤတီလာမြစ်အလုံးစုံထက်သာ၍ကောင်းသည်မဟုတ်လော။ထိုမြစ်၌ငါညီချို၏မသန့်ရှောင်းဆိုလျှင်အမျက်ထွက်၍ပြန်သွားလေ၏။ကျွန်တော်လည်းချင်းကအပခတ်တော်မှုကိုပြုမျိုး prophet စီရင်မဟုတ်လောရေချိုးရွာသန့်ရှင်းတို့ရောက်လို့စီရင်ဒီနေ့အဘယ်မြောက်လောက်တာပြုတော်မူပါသစ်မှတကူရှောက်ကြတော့နေမန်ဒီတွား၍ဖျားခင်လူစီရင်ဒီတိုင်းယောရမြင့်၌ကိုယ်ခုနှစ်ချင်းနှစ်သဖြင့်သူဤအသားဒီတငယ်အသားကဲ့သို့ပြောင်း၍သန့်ရှင်းခြင်းတို့ရောက်လေ၏နောက်ဆုံးတစ်ချက် submission direction ပြီးသွားတဲ့အခါမှာနားထောင်တဲ့ submission အရေးကြီးဆုံးပဲသူ direction မှန်သွားပြီသူ profession ရောက်ပြီမှန်လားမှန်သွားပြီလမ်းတဲ့သွားပြီလားတဲ့သွားပြီအိုးအိုးတဲ့
ဲလဲတဲ့ဟောသူထင်တာသူထင်တာပရောဖက်ကထွက်လာပြော။အိုးရှူရင်ပူဂျုံနေမီခမရကြွလာကျွန်တော်သိယေရှုတင်နေလာပါ။ထိုင်ပါ။လက်ဖက်ရည်လေးသုံးဆောင်ပါ။လက်ဖက်တော့လေးစားပါ။ပဲကြီးတော်လေးကြိုက်ပါ။တပည့်ရေစီရီယူအားလုံးဝါရှစ်တင်တခြင်းဆူချီမွန်ပြည့်ခမစီဘူးကိုယူလေလက်နသက်ဆူတောင်းပြတဲ့နေမန်ကအဲ့ဒါလိုခံကျင်တာ။ဟိုကထွက်တော့မလား။အထဲမှနေ။နေမလာပြီလားဟေးရော်ရမြတ်သွားကြီးချိုးလိုက်ရေးလည်းပေါက်ခွဲတာသူတို့ဆိုကျွန်တော်ရှာတာအဲ့လိုပဲကျွန်တော်အခြေချက်ပြောတာမဟုတ်အပူပြောတာမဟုတ်အကြမ်းတိုင်းအတိအကျပြောတာစကပြေနဲ့ပြောတာတင်းတာဘာပြောရထင်လဲလှည့်ပြန်သွားတယ်ဘာပြောလဲဒီအကြမ်းသားလေးသက်ကြီးကြီးငါနေတဲ့ပြည်မှာဓမ္မသက်ပြည်နဲ့အာပနာမြစ်ဖာဖာမြစ်တို့ဒီဤတေလာမြစ်အလုံးဆိုတော့သာဝေးကောင်းတယ်ဝါဘာပြောရသလားသူလာခဲ့တဲ့နေရာကတဲ့အခုနေရာတဲ့တာကောင်းနေရတဲ့ဒီမှာရှိရဟာတဲ့ဟိုမှာပူကောင်းနေရတဲ့အဲ့တော့သူမလုပ်လဲပြန်သွားတယ်လူတွေ connection မှန်တယ် decision မှန်တယ် direction လည်းမှန်ခဲ့တယ်ရောက်ပြီးကမှ submission မရှိတဲ့ပြန်လှည့်သွားလူတွေအများကြီးပဲအသက်တာမှာဝင်ကြီးရမှာဝင်ကြီးမှာဖျားလိုချင်တဲ့ levity ကိုရှောက်တော့မလို့ရောက်တော့ပေးခဲ့တဲ့ခီးစရာမနေဘူးလာခဲ့တယ် connection ကောင်းကောင်းနဲ့လာခဲ့တယ် decision မှန်မှန်နဲ့ရှောက်ခဲ့တယ် direction မှန်မှုအတွက်လမ်းပြခဲ့ပြီးနောက်ဆုံးအဆင့်ရောက်နေပြီ submission နာခံနိုင်တဲ့အစွမ်းမရှိတဲ့ခါမှာပြောတဲ့အတိုင်းမလုပ်နိုင်တဲ့ခါမှာပေါက်လှည့်ထွက်သွားတာပြောတဲ့အတိုင်းမလုပ်နိုင်ဘူးလို့ပြောလို့ဣသေလ prophet ကခက်ခက်ခဲခဲခိုင်းတာမဟုတ်ဘူးတဲ့ကျွန်တော်သိတယ်အဘရဲ့တဲ့သူလည်းအဘခေါ်တယ်အဘရဲ့တဲ့နော် prophet ကခက်ခက်ခဲခိုင်းတာမဟုတ်တာတဲ့ရေလေးချိုးခန့်နေမယ်လှုပ်လိုက်ပေါ့ဒါကြောင့်အဲ့ကြောင့်ပြောတာဖခင်ပြောတဲ့ဟာကိုကျွန်တော်မလုပ်နိုင်ဘူးလို့ရှောက်မပြောနဲ့ဖခင်ကမလုပ်နိုင်တာဘတော့မှမခိုင်းဘူးကျွန်တော်မလုပ်ချင်တာပဲရှိတယ်ဘာလို့မလုပ်ချင်တာသိလား तू မျော်လင့်ထားသူမဖြစ်တာ तू လိုချင်တာမပြောက်ဘူးအချင်းက VIP treatment လိုနေလိုချင်တော့မယ်ဒီနေမန်ကြီးอ่ะဟုတ်လေဟုတ်မော तू ကပူချုပ်ကြီးကို तू ကထင်ပေါ်ကျော်ကြဲလူ तू ဘာအဲ့ဒါအရင်မကြည့်တော့ तू နူနေပြီလက်ရှိဖြစ်နေအချင်းတကူလက်ကိုလက်ခံမဲ့လူอ่ะပျောက်ချင်အသက်တာပျောက်နေသွားချင်နေ present situation မှာဘာဖြစ်နေသလဲအဲ့ဒါလက်ခံမဲ့ငါအရင်ကသိခွန်းတယ်မဟုတ်ဘူးဒီနေ့သင်ဒေါသတအားကြီးနေအဲ့ဒါလက်ကိုလက်ခံမဲ့အရှင်ကငါအရှင်ကိုစိတ်တဘောကောင်းရင်မဟုတ်ဒီနေ့သင်တားစိတ်ပုံနေတဲ့အဲ့ဒါလက်ခံမယ်မဟုတ်ရင်ကျွန်တော်တို့ကအေးမျောလို့ရောင်ပြီးခဲ့တဲ့ဟာနဲ့ပဲငါကစိတ်ကောင်းမဟုတ်ဒီနေ့တအားအောင်စိတ်ထဲမှာပုတ်ဆက်နေမှန်တယ်ကိုရောကျွန်တော်ပုတ်နေပြီဒီနေ့ connection လုံးနေ decision လုံးနေ direction နဲ့ submission လုံးနေအဲ့ဒီပုတ်တဲ့ဟာပျောက်သွားတယ် hallelujah ယေရှုအားဖြင့်ဒါပေမဲ့ကျွန်တော်တို့ကလက်ရှိအခြေအနေကိုလက်မခံနိုင်ဘူးသူအဲ့ဒါသူများပြောရင်စိတ်ကဆိုးလိုက်တယ်ငါ့ကိုမြေအနူလာခေါ်တယ်မဲငါ့ကိုစိတ်ပုတ်ကြည့်လို့သူကပြောတယ်စိတ်ဆိုးလို့ထောသားဖြစ်လို့တနားနဲ့နနာအမားတွေကအမားတွေထပ်ပြေးပြီးမာနနဲ့လွဲပြီးနူပြီးနူပဲကြောက်စရာရယ်ဆိုတော့အသက်တာမှာလက်ရှိဖြစ်နေတဲ့အခြေအနေလက်ကိုလက်ခံမယ်နေမလက်ခံနေတဲ့သူအစင်းစင်းတော့သွားနေဒါပေမဲ့တော်တော်ကောင်းပါဒီလူကြီးကလေတင်းနေတာမလိုချင်ဘူးတဲ့ prophet တခါတည်းကျွန်တော်ထင်တာဖះကိုဆူတောင်းပေးခြင်းနဲ့တူဖះရှင်ရဲ့အဖြေကိုအဖြေပေးုံနေမကောက်ကျွန်တော်ကဖះကပါဗလားအဖြေပေးဖို့ပေးနေပါထဲ့ပြီးတောင်းတာပေးစီခြင်းနဲ့ပုံစံမှာတခါပြောတာအဲ့လိုပြောလို့အတိအကျဆူတောင်းလို့ဘာလို့ကျွန်တော်ကလန့်ဆန်ပြီးပြောတော့မဟုတ်တော့တခါတည်းမှာဖះရှင်ကိုကျွန်တော်ပြောတာဟာတအားကိုလေတောင်းနေတောင်းသေးတယ်ပေးပါလို့လည်းပြောတယ်ဘလို့ပေးပါလဲပြောတယ်ဘလို့လှုပ်ပြီးပေးပါလဲပြောတယ်ဖះကလည်းပေးရှာပါရဲ့ဒါမဲ့တခါတည်းမှာသူ့ရဲ့ဒီနေ့ principle ရဲ့မှာသွားတဲ့ခါမှာအဲ့ဒီ system ဖြစ်ချင်မှာဖြစ်မယ်။နေမန်ကိုသူ့မျော်လင့်တာဆောသောကျွန်တော်ကျမ်းစာတို့ကျွန်တော်ကျမ်းစာဖတ်သူ prophet ထွက်လာပြီးလက်နဲ့သတ်မယ်လို့ဆောသောပြောလို့ VIP treatment နဲ့အထဲဝင်သွားပါခုံမထိုင်မှာလက်ဖက်ရည်တောက်ပါ။နော်နင်းနဲ့နှိပ်ပြီးတော့တခြင်းလေးဆိုပြီးလက်သတ်ပြီးပျောက်ပေးသွားမယ်လို့ထင်တာမဟုတ်ဘူး။တခါတည်းမှာခင်ဗျားရှိတဲ့နေရာနဲ့ရည်မြစ်ထဲမှာရည်သွားချုံလို့ထပ်ပြီးနောက်တဲ့ direction တစ်ခုသွားရတာဖြစ်တယ်။ကြည့်ချူရယ် reveal any jordan မြစ်ထဲမှာသူရှိတာအားလုံးသူချွတ်ပလိုက်ရယ်တချိန်မရောက်ဒါကြောင့်မို့ submission နာခံခြင်းဆိုတာ one time ကိစ္စမဟုတ် one shot မဟုတ်ဘဝမှာဖျောက်တစ်ခါနိုင်ငံုံနဲ့ပွဲသိမ်းသွားမှာထင်တယ် submission ဒါကြောင့်မို့ jordan မြစ်မှာမင်းတစ်ချိန်သွားနှင်းပြောက်မလို့မပြောကျမ်းသာပြောလဲခွတ်တဲ့ချိန်number of perfection ပြည့်စုံခြင်းခொနည်းဆိုတာပြည့်စုံခြင်း complete ခொနည်းရဲ့ဖန်ဆင်းတာ so ပြည့်စုံသောနာခံခြင်းလို့တယ် 7 ဆိုတာဒ
ဒါကြောင့်မို့တစ်ချိန်မို့နှစ်ချိန်မို့သုံးချိန်မို့လေးချိန်ဘာလို့မဘာလို့16ချိန်မဖြစ်တာဘာလို့16ချိန်မဖြစ်တာဘာကြောင့်5ချိန်မဖြစ်မဟုတ်ဘူးခဏပြီးပြည့်စုံတော့နာခံခြင်းလိုတယ်နေမိုင်းနှစ်လက်တည်းပလွတ်ပြန်ထလာငါနူနေတော့မနှစ်ချိန်ပလွတ်သုံးချိန်လေးချိန်5ချိန်ရောနေမနေနဲ့စိတ်တူလိုက်ပလွတ်ဖြစ်လာငါနူနေငါပြန်မယ်တော့ငါပြန်မယ်တော့သူကစိတ်ကောက်တယ်အသက်ကြီးပြီးတော့တပည့်ရလဲအဘရဲ့နေမောင်းနှစ်ချိန်မရစနစ်လားအေးပါအေးပါအေးပါမင်းတို့စကားကတော့ဇွနောက်တစ်ချိန်6ချိန်တွေ့ရမလားဘာမှထူးလို့လဲအဘရဲ့ဒီခါလိုက်ပါဘာတချင်းတချင်းနေလိုက်စမ်းပါလို့ပြောင်းထော်တော့အသားကအဲ့ကျန်းသာလူပဲကြီးတယ်ယော်ဒန်မြစ်၌ကိုကို9ချိန်နှစ်သဖြင့်သူဤအသားသည်သငယ်ဤအသားကဲ့သို့ပြောင်း၍သန့်ရှင်းခြင်းသို့ရောက်၏ဟာလေလုယာအနုပြောက်တယ်မဟုတ်ဘုရားပေါ့မှတင်ပေးလိုက်တာအသားကိုအရင်ကတော့နေမမှာဝက်ချန်တွေပါရှင့်ရှင့်မှာအမာရုပ်စစ်ဘိုးချုပ်မလားဘိုးချုပ်ဆိုတဲ့မလားတိုက်ပွဲသွားတော့အမာရုပ်တွေပါရှိမှာပေါ့ဟိုပွေးကွက်ညင်းကွက်လေးလည်းရှင့်ရှင့်မှာပေါ့ငကိုတွေကအညစ်အပတ်ကသန်တော့အဲ့လိုမျိုးလေးဖြင်းဖြင်းပဲနှူတော့နှူသွားဆိုစဉ်းစားကြည့်လေဆိုအနူပြောက်နေမကောက်ဘူးရသူ့အသားပြီလားသငယ်အသားကဲသူ့ရအတို့နေပါပျောက်သွားတာဟာမိုက်တယ်နော်နေမန်ပလတ်စစ်ဆာဂျရီလုပ်ဆရာမလိုဘူးအဖာရေပါဝင်းပါတောက်ပြောင်းသွားတာဟာပြန်သွားရင်မိမတော့မတ်မိချင်မှာမတ်မိမှာသူ့မိမတော့ခဏခဏယော်ဒန်မြေမှာရေသွားချိုးရင်ချိုးနေမှာဒီလိုပြောလို့အစ္စရေးသွားပြီးယော်ဒန်မှာရေသွားချိုးလို့ပြောမှမဟုတ်တော့တော်ရသွားနေုံမဲ့အသားရေလှချင်လို့ဆိုပြီးတော့ရည်ရွယ်ချက်တွေ direction တွေမှားကုန်မဲ့ဆိုတော့ပြောတဲ့စကားနားထောင်ကြည့်သငယ်ကဲဆိုခလေးတွေအခုဒီမှာရှိခလေးချောနေကန်ကြည့်လိုက်ဘာ cream မှမလင်းတော့ဘာ make up မှမလင်းတော့ဘာနှခမ်းကြီးမှမဆိုတော့သူ့နှခမ်းလေးရဲပြောခလေးနောက်မှ baby လေးတွေကန်ကြည့်လိုက်ချောမွေးပြသားလေးနီတိုင်နူးနူးလေးအဲ့လိုအသားပြသွားတာ born reborn အသက်ပြန်ဖြစ်သွားတာဘယ်ထဲမှာလဲအနာခံခြင်းထဲမှာဘယ်ထဲမှာလဲ direction ထဲမှာဘယ်ထဲမှာလဲဒီနေ့ connection ထဲမှာဘယ်ထဲမှာလဲ decision ထဲမှာဘယ်ထဲမှာလဲဘုရားရဲ့တက်နိုင်ခြင်းတကူထဲမှာ hallelujah ယော်ရမစ်ထဲမှာမဟုတ်ဘူးယော်ရမစ်ကတင်စားချက်ပြတကယ်တော့ဘုရားရဲ့တက်နိုင်ခြင်းတကူထဲမှာ completely submission လုပ်လိုက်တဲ့ခါမှာဒီနေ့ဘုရားမပြောင်းလဲပြေးနိုင်တာဘာမှမရှိဘူး hallelujah ဒီနေ့ကိုယ်အသက်တော်ကိုကြည့်လိုက်လို့ကိုယ့်ကိုယ်စိတ်ပြက်နေစိတ်ညစ်ပြီးအဲ့ဒီတိုင်းတော့လှည့်မထွက်သွားနဲ့မှန်ကန်သော connection လိုတယ်မှန်ကန်သော direction လိုတယ်မှန်ကန်သော decision လိုတယ်မှန်ကန်သော submission လိုတယ် mix တွေအလာခီးနဲ့အပြန်ခီးမတူတော့နေမန်အနုနဲ့လာတဲ့အကောင်နဲ့ပြန်သွားတယ်အယွတ်အတွနဲ့လာပြန်တဲ့ခါမှာချောမွေးပြန်သွားတယ်အပိန်အလိန်နဲ့ပြန်တယ်ပြန်တဲ့ခါမှာ perfect ပြန်သွားတယ် hallelujah ကျမ်းစာကပြောရင်နေမန်ပြောက်သွားတဲ့အသားကတဲ့မူလလိုဖြစ်သွားလို့ကျမ်းစာမရေးဘူးနေမန်မနူခင်တော့ကပုံစံလို့မရေးဘူးနော်ဘလို့ဖြစ်သွားလဲသငယ်အသားကဲဆိုတော့နေမန်မွေးကာစားတော့လို့ဖြစ်သွားတာ hallelujah ဒါကြောင့်မို့ဖျားခင်နိုင် renew ဆိုတာမနေ့ကလောက်ကိုဖျားပြောနေမို့ဟိုတနေ့လောက်ကိုပြောတာမို့အသစ် completely new finish မွေးကာစားသငယ်ကဲ့သို့ချောမွတ်သောအသားရည်ဆိုတာမွေးကာစားယနေ့အသစ်ကဲ့သို့ဖခင်ကပြန်လဲအသစ်ပြုတ်ပြန်လိုက်တာခန္ဓာစိတ်ဝိညာဉ်အားလုံးဖြစ်တယ်ဒါကြောင့်ယနေ့ကျွန်တော်ရဲ့အသက်တာမှာဖခင်ရှင်ရှေ့မှာကျွန်တော်ရဲ့အသက်တာပြန်စဉ်းစားဖို့တော့ဖြစ်တယ်ဒီလောက်မှာကျွန်တော်ရထားပါသူနေမန်ကျောင်းထားပဲနော်နောက်ပိုင်းမှာ not a story တစ်ခုရှယ်ဒါတော့နောက်ကြုံမှာဆက်ပြီးတော့နော်ယနေ့မင်းပြေသွားနေလေကီဟာစီ where have you been ဆိုရဲနော်နှုတ်ွက်ကြည့်နော်ဒါတော့နောက်ပါနော်ခိုင်းယူมาဖြစ်တာ totally different နော်ဒီနေ့နောက်ပိုင်းမှာနောက်ဆက်တွဲဇလန်တခုရှိဒါပေမဲ့အဲ့ဒီအရာလေးလည်းရမ်းကောင်းတဲ့စင်ချင်ကြည့်တဲ့ခါမှာမိတယ်မိကိုလေကီဟာစီမင်းပြေသွားနေတလေနော်အဲ့ဒါကြောင်ညာပေါ့နော်ဒါလေးကကိုရီးယားကားလေးလိုအဆက်လေးပေါ့နော်ဒါနောက်မှာဆက်မဲ့ဟာဖြစ်တယ်ဒီနေ့တော့ဒီလောက်ပဲဒီမှာပဲစဉ်းစားမှာကျွန်တော်နော်ဒီနေ့နူသွားတဲ့နေမန်ကိုတော့လက်ခံပင်ကိုကိုလည်းမဟုတ်ငါဘူချိုးပွဲငါဘူချိုးပဲဆွလို့လို့မရတော့ဒီများတင်းနေနူနေတယ်ခင်ဗျားမှန်ကန်တော့ connection လုပ်နေပြီ connection မှမရှိသေးရင်ဂနေညမှာဒီနေ့နှုတ်ွက်တော့ mix ကို connect လုပ်ပေးနေတာဖြစ်တယ်ဘသူနဲ့လဲကျွန်တော်နဲ့မဟုတ်ဘူးเนาะဖခင်နဲ့ကျွန်တော်တို့နဲ့လူနဲ့ connect လုပ်လို့မရဘူးဒါကြောင့်မို့ဟိုဆရာကြီးနဲ့တွေ့သွားလို့ဒီလိုပြောင်းလဲသွားဆိုစကားမရှိဘူးဒီဆရာကြီးနဲ့တွေ့လို့ပြောင်းလဲသွားမှရှိဘူးဒီဆရာနှုတ်ွက်တော့ကြားလဲလို့ဒီလိုတလိမ့်ဖြစ်သွားဆိုမရှိဘူးဒီဆရာလက်နဲ့တို့လိုက်လို့ဓာကြီးဖြစ်သွားဆိုလည်းမပါဘူးဖခင်နဲ့ connect ဖြစ်ဖို့အတွက်ရည်ကြီးတယ်။ဘာကြောင့်လဲအဲ့ဒါကြောင့်ဆိုရည်တာအဲ့ဒီဂျုံမလေးနဲ့တွေ့သွားလို့နေမှန်ပျောက်သွားမှာမဟုတ်ဘူးနော်။ဂျုံမလေးချိတ်ပေးလိုက်တဲ့ဖခင်ကြောင့်နေမှန်ပျောက်သွား hallelujah ။ကြတဲ့တော့ကျွန်တော်တို့အသက်တာအဲ့ဒီဆောသွားဤသေးလားဂျုံမလေးအဆင့်လောက်ပဲရှိတယ်။ဒီနေ့ဆင်ပေါ်မှာတရားဟောနေတဲ့လူတွေကကျွန်တော်က healer မဟုတ်ကျွန်တော်က connector ကြီးချိတ်ပေးတာချိတ်ပေးလို့ရအောင်ပဲ။ဘာမှအဆင့်မရှိဘူး။အဲ့တော့မှနှိုက်ကြတာဖခင်အဲ့လိုပဲဖြစ်ဒီမှာအဲ့မှာရှိတယ်သွားလိုက်ပါ
ဒီနေ့ဒီလိုပဲနှုတ်ပါတော့ဖះသိကောင်းနေတော့ချိတ်လိုက်ပါခမနူနေလားအဲ့မှာကောင်းနေတော့ဒါလေးရှိရင်တော့လှုပ်လိုက်ပါ decision မိတ်ဆွေချမှာဖြစ်တယ်နေမန် decision ချလို့သင် decision ချမှာအေး decision ချပြီးတော့ direction တော့မှမို့တော့ရေးကြည့်တောင်မြောင်းမြောက်တော့မလုံးနဲ့မာနနဲ့တော့မသွားနဲ့ဖះမျက်မှောက်တော်တွေကိုဖះရှိတော်တွေကိုနေမန်ဆိုရဲပူချုပ်နေဘရင်ရဲ့စာနဲ့တော့ဝင်မသွားနဲ့ဟိုဘရင်အင်းကြီးဆွဲဖြစ်တာပဲအဖတ်တယ်မယ်ပြဒနာပိုးရှုပ်သွားမယ်အခက်မသိရင်ဟိုမှာဟိုဟာဣတိလရှင်ပြင်းနဲ့စစ်ပွဲတော့တိုက်ပွဲတော့ဖြစ်သွားနေမယ်နူပြီးသွားတာခေါင်းပြက်ပြီးပြန်လာဖြစ်ဖြစ်သွားမယ်ဒါဆွဲတုတ်ဆွဲဖြစ်ကုန်တော့မယ်နောက်တော့မှရှုပ်ရှက်ကုန်တော့ direction မှားသွားမှားသွားအေးစားမရှိဘူး right direction ပြန်ညွန်ပြီးတယ်လာခဲ့တဲ့ငါးစီကိုလွှတ်လိုက်တယ်ဣလိရှင်ပြန်ပြီးသွားတယ်ဣလိရှင်ဆိုရဲဖခင်ရဲ့မျက်မှောက်တော်ရှေ့ရောက်တဲ့ခါမှာကျွန်တော်တို့မာနတွေခဏချလိုက်ပါတော့ဖခင်ကျွန်တော်ဒီလိုတော့မဟုတ်ဘူးကိုတော်ဘလို့လှုပ်စေခြင်းလေကိုတော်ကို submission ဆိုတာကိုတော်ပြောတဲ့အတိုင်းမှာကျွန်တော်ခံစားချက်ကျွန်တော်စိတ်လိုချက်ကျွန်တော်လိုအင်ချက်တခုမှမဟုတ်ဘုရားရှင်ပြောစီလိုတဲ့အရာအသီးသီးကိုကျွန်တော်ဝန်ခံပါတယ်ဆိုတဲ့ submission နဲ့ယနေ့အဲ့ဒီယော်ဒန်မြစ်မှာ9ချိန်နှစ်လိုက်တဲ့နေမန်ဟာအသစ်သောအသက်တာနဲ့ပြန်သွားတယ် skin အသစ်ဖြစ်သွားဆိုတာအတွင်းအသစ်ဖြစ်တယ်မကောက်အပြင်းမှာချင်းသွားတာဖြစ်တယ်ဟာလေလုယာချင်းသွားတယ်ဒီနေ့လူမီဒီကခရစ်တော်၌ရှိတဲ့အသစ်ပြုတ်ပြင်းသောတရား physical emotional spiritual ရှိတာအလုံးဖေဟာအသစ်ပြုတ်ပြင်းနေတယ်ဟာလေလုယာဝိညာဉ်ရေးကတခုတည်းမဟုတ်တော့ဝိညာဉ်သက်သွားဝိညာဉ်သက်ရုပ်ပါသက်တယ်မျက်နှာသက်စရာမလိုရုပ်ကထွက်ပြီးသားဟာလေလုယာခရစ်တော်မှာအသစ်ဖြစ်သွားလူကချောကိုချောပြီးသားပဲအင်းရောမှန်ပြန်ကြည့်ချောကိုချောပြီးသားပဲမှန်ကြည့်လို့မကျင်နဲ့ကျွန်တော်ဓာတ်ပုံတစ်ပုံလုံးယူသွားလိုက်ဆိုသူကအဲ့လိုကိုကြည့်ကောင်းနေတာဆို physical chain သွားတာ emotion chain သွားတာခရစ်တော်ရဲ့ပြောပြီးတစ်ချက်လုံးငိုလိုက်ရီလိုက်ငိုလိုက်ရီလိုက်အဲ့ဒီလူတွေမရှိတော့ဘူးဒေါ်လာထွက်ပြီးဟိုတောင်ပြေးလိုက်မြောက်ပြေးလိုက်မဖြစ်တော့ angry bad တွေမရှိတော့ဘူးเนาะအားလုံးပြောင်းသွားတာ chain နိုင်တယ်ဘုရားရှင်တကူတည်းမှာဒါပေမဲ့ဆိုတော့ပြောရဲမှန်ကန်သော direction မှန်ကန်သော submission မှန်ကန်သော decision နဲ့เนาะမှန်ကန်သော connection နဲ့မှကျွန်တော်သွားအောင်ဒီနှုတ်ဘက်တော်ဒီရောက်ရှင်အသက်တာမှာတာဟိတူဖြန့်ပြသွန်တင်ပါစေအမင်းပြောရှင်ခုနေ worship team ကိုပြန်လဲဖိတ်ခေါ်ကျွန်တော်ဖျားရဲ့မျက်မှောက်တော်မှာเนาะကျွန်တော်တွန်းဝင်အောင်ကျွန်တော်ဓမ္မသချင်းလေးပါရှိသမျှဆွေကျူးတော့ကျွန်တော်ဒီသချင်းလေးဆွေတဲ့ခါမှာတေးချာတော့ခံစားစီခြင်းနဲ့ကျွန်တော်ဒီသချင်းကအမြဲတမ်းဆက်ကတ်တဲ့ချိန်ဆိုရင်ကျွန်တော်လွယ်လွယ်ကူကူเนาะဆိုလဲရှိသမျှဆွေရင်နောက်တော်တော်လိုက်ဒီမဟုတ်ဒီနေ့တေးချာခံစားပြီးစဉ်းစားပါဒီနေ့အသက်တာမှာကိုယ့်ရဲ့အသက်တာကိုယ့်အခြေအနေဘယ်လိုအနေထားရှိလဲကျွန်တော်ပြန်လည်သုံးသပ်ပါเนาะကျွန်တော်ရှိနေတဲ့အားလုံးတို့ကမတည့်ရွေးเนาะဖခင်မျက်မှောက်တော်တိုးဝင်အောင်ရှိသမျှဆိုAmen. She.
င်းညမှာရှင်ရဲ့အသက်တာကိုအာမနာတဲ့မညာတဲ့ကိုယ့်ရဲ့အသက်တာကိုစမ်းစစ်ဖို့ဖြစ်တယ်ဒီကနေ့ကျွန်တော်တို့အသက်ရှင်နေတာမင်းကနှုတ်ပတ်တော်နဲ့ကျွန်တော်အသက်ရှင်နေတာဒီနေ့မင်းက revelation နဲ့ဒီကနေ့ vision ကိုကျွန်တော်ရှောင်နေရတာကျွန်တော်ရဲ့အသက်တာမှာဘုရားရဲ့ရှင်နေမှုဟာမင်းကရှင်နေမှုနဲ့ကျွန်တော်သွားနေရတာကျွန်ရဲ့ကြီးခြင်းပမာဏဟာခရစ်တော်ရဲ့ပမာဏနဲ့ဆန်းစစ်တဲ့အခါမှာဘယ်လိုနေထားရှိနေလဲ။ Yesu ရင်းနှီးရမှာသင်ဘောရမှာကတော့ connection လို့ရတယ်။ Any connection out the same with Yesu ဘုရားတက်နိုင်ခြင်းတဘောပဲဖြစ်တယ်။ Yesu ရင်းနှီးရတဲ့သတင်းကောင်းကတော့နေမဲ့လို့ပဲ။ခင်ဗျားဘလောက်နူးနူးခရဘလို့ခြေတွေပဲဖြစ်နေပါစေအဲ့ဒီဖျားရဲ့တကောတော်ဟာသင်ရဲ့အသက်တာကိုငိုးပွင့်ကဲ့သို့ဖြူစေနိုင်တယ်ဆိုတဲ့ခရီးတော်ဖြစ်တယ်အဲ့ဒါ connection ပဲဖြစ်တယ်သင်ဘလို့ခြေတွေဖြစ်ခဲ့တယ်ဘလောက်အောင်မြင်ခဲ့တယ်ဘလောက်ဖျားနဲ့သွာလာခဲ့တယ်အိုးဘလောက်ချက်ရှုံးခဲ့တယ်အဲ့ဒီအရာတွေဖျားရှင်စိတ်ဝင်စားအောင်ဒီနေ့ဖျားရဲ့တက်နိုင်ခြင်းကိုလည်းမှာမိတ်ဆွေအသက်တာကိုအသိပြုပြင်နိုင်ခြင်းပဲပါတယ်အဲ့ဒီအရာကယနေ့ kingdom connection ဖြစ်တယ်ဖျားရှင်နိုင်ငံရဲ့ချိတ်ဆက်တဲ့ connection ဖြစ်တယ်ဒီကနေ့ညမှာဒီရာမိတ်ဆွေတရင်ကောင်းဖြစ်တယ်ဒီ connection တရင်ကိုသင်ရှားတဲ့ခါမှာဒီညမှာမိတ်ဆွေသင်မှန်ကန်တော့ decision ရှားဖို့လည်းရည်ရှိတယ်ရှိသမျှစွန့်လို့ပြောတဲ့ခါမှာအနုယောကလည်းပါတယ်ပူချုပ်ဖြစ်ခဲ့တာလည်းပါတယ်သင်အောင်မြင်ခဲ့တဲ့စစ်ပွဲတွေလည်းပါတယ်သင်ရှားရှုံးခဲ့တဲ့စစ်ပွဲတွေလည်းပါတယ်အခုချိန်မှာလောကကြီးကသင်ကိုအနုလို့မြင်တာလည်းပါတယ်အနုလို့နှောင်ပြောင်နေတာလည်းပါတယ်အဲ့ဒါရှိသမျှပဲ။နေမမှာရှိသမျှလို့ပြောရခါမှာအောင်မြင်ချွန်းချဆုံးချွန်းတစ်ခုလုံးပါတယ်မိတ်ဆွေ။အဲ့ဒီအရာတွေအားလုံးစွန့်မို့တော့ဖြစ်တယ်။သူမစွန့်မနိုင်မရှင်းမပြီးဘူးမိတ်ဆွေပွဲက။မှန်ကန်သော decision သူရှာခဲ့တယ်။ဒါပေမဲ့သူ wrong direction ဖြစ်တဲ့ခါမှာရှိသမျှကိုသူမစွန့်တဲ့ခါမှာ wrong direction ဖြစ်သွားတယ်။ဒါပေမဲ့ဖျားရှင်ကြီးဆိုတော့အပဲ့ပြပါလေ။လေးဆောင်ပါလေ right direction ကိုပြောပြတာဖြစ်တယ်အထဲမှာရှင်ဝင်ရောမိတ်ဆွေကိုသင်မှန်ကန်တော့ရအောင်ပို့ဆောင်တာဖြစ်တယ်အဲ့ဒီတဲမှာမိတ်ဆွေကျွန်တော်မှန်ကန်တော့ submission နာကြင်ရှိဖို့ပဲဖြစ်တယ်ဒီနေ့ညမှာအသက်တာတည်းကိုစကလုံးအားဖြင့်ဆက်ကတာဖို့မိတ်ဆွေခရီးအစည်းအဝေးတွေရဲ့ထုံးတမ်းစင်စားတော့ပွဲအသိမှာဆက်ကတာဖို့မိတ်ဆွေတရားဟောချက်တစ်ခုပြီးသွားလို့သင်းဆိုပြီးတော့တော်ဝင်ရဦးစုတော်ဆက်ကကြပါလို့မိတ်ဆွေကျွန်တော်ညပြောနေရမဟုတ်ဘူးတင်းဒီစီရှင်မချမရှင်တင်းဆက်ကရှင်ရလကားပဲတင်းဆက်မရှင်လဘလုံးမရှင်အဲ့နဲ့ချင်းကအချီးကြီးပဲအဲ့ဒီရော်တယ်မြေထမ၃ချိန်သွားနေပြီးပြန်ထွက်လာလဲမတူမိတ်ဆွေ၅ချိန်နေပြီးပြန်ထွက်လာဘာမှမဖြစ်ဘူးအနည်းဆုံး၆ချိန်လောက်တော့မှဘာမှထူးခြားမှာမဟုတ်ဘူးcompletely submission ဘုရားရှင်ကိုအချွေးမဲ့နာခံကိုရောကျွန်တော်အသက်အားလုံးအဲ့ဘုရားလက်ထဲမှာအပ်တယ်ဆိုရင်နာခံခြင်းနဲ့ကျွန်တော်အပ်ဖို့ပဲဖြစ်တယ်ကိုရောစိတ်ဆိုင်လောက်ပါကျွန်တော်ရဲ့လူမှုရေးစီးပွားရေးပညာရေးမိသားစုရေးရာကျန်းမာရေးမရှိတဲ့ completely နေလိုက်တဲ့ခါမှာ completely renew လုပ်နေတဲ့ဘုရားရှင်ဖြစ်တယ်ဘလောက်အချိန်စိုးနေပါစေမရှိဒီနေ့အချိန်တွေဟာနေမလောက်မစိုးသေးပါဘူးနေမလောက်မစိုးသေးပါနေမလောက်အချိန်မစိုးပါဘူးမရှိနေမံကိုတော့တငယ်အသားကဲ့သို့ဖြူစင်တဲ့ဖရားကမိတ်ဆွေတင်းရဲ့ပျက်စီးယုံရင်းတဲ့အချိန်လေးတစ်ခုလုံးကိုအသက်တမန်ပြောင်းလဲပေးတယ်ဟာလေလုယာဒီနေ့ကျွန်တော်ဖယ်မျက်မှောက်တော်မှနေတယ်လောကမြတ်မောက်တော်မှာနေနေရလားဘာသာရေးစီဝေးရဲ့မြတ်မောက်တော်မှာနေနေရလားလူမျိုးအဖွဲ့အစည်းရဲ့ဝိပုရှင်မြတ်မောက်တော်မှာနေနေရလားဒိုင်းကနာမြတ်မောက်တော်မှာနေနေရလားအသေးအဖွဲ့အစည်း organization ရဲ့မြတ်မောက်တော်မှာနေနေရလားဒါမို့တဲ့လေးစားကိုးကွယ်ရဲ့ဆရာတွေရဲ့မြတ်မောက်တော်အောက်မှာနေနေရလားအဲ့ဒီမြတ်မောက်တော်မှာအနာမပြောင်းမရှိဘူးမြတ်မောက်တော်အောက်ထမနီယာပြည့်နေတဲ့တနေရာပဲရှိတယ်။အဲ့ဒါယေရှုရဲ့မျက်မှောက်တော်ဖြစ်တဲ့ဟာလေလုယာ။
တင် direction မနိုင်ဒီနေ့ညမှာ direction ချင်းဖို့ပဲဖြစ်တယ်ငါဆွဲဇာတိရဲ့ကိုယ်မျက်မှောက်အောင်တော့မှလည်းကိုမပြောက်ဘူးဘုရားရဲ့မျက်မှောက်တော့အောင်ပါပဲလွတ်ရှင်ခွင့်ရှင်မိတ်ဆွေကျွန်တော်တို့ဝေအောင်ကျွန်တော်မျက်မှောက်တို့တို့ဝေအောင်တင်နန်းတော်ထဲမှာရှိနေတယ်နန်းတော်ဟာနေအင်းဒီရှင်အင်္ဂါဝေးခြင်းဝေးမယ်အင်းဒီရှင်အင်္ဂါနန်းတော်လောက်ခန်းသားခြင်းမှာခန်းသားမယ်ဒါပေမဲ့မိတ်ဆွေယနေ့ညမှာဒီအိမ်နဲ့တော့ဟာနေအင်းဒီရှင်အင်းရှင်ကိုသင်ခီးဦးပြုဖို့အတွက်ရည်ရှိပြီဟာလေလုယာဟာလေလုယာရှိသမျှဆိုရင်လက်တော်လို့အမိရှိသမျှကို decision ချလိုက်မယ်ကတော့သွေးဆောင်ပါမှန်ကန်သော direction ကိုတရားလမ်းထဲမှာပြုံးဝင်ရတော့ပြန်ပြန်ပြပါအဲ့ဒီတရားလမ်းထဲမှာမှန်ကန်သောစစ်မှန်သော submission အဖြစ်ဖျားကို completely အရှင်းမဲ့နာကန်သောအသက်တာပြုပြင်စင်ပါဒီနေ့ကျမှအရှင်းမဲ့အနာမှာရအသက်တာတွေအရှင်းမဲ့စက်ကပါရပြုံးအရှင်းမဲ့ပုံအပ်ပါရဒီနေ့ကျမှရှိနေတဲ့ပြဿနာတွေအခက်အခဲတွေပူပင်မှုရာတွေအနုနာတွေအားလုံးကိုယ်လည်းဝယ်မှာသန်းလို့အန်တယ်မှာကိုရောမတက်နိုင်တဲ့အရာဘာမှမရှိပါဘူးကိုရောဖျားရဲ့ရှေ့တော်မှာဘယ်အနာရောဂါမှမခံနိုင်ပါဘူးကိုရောအနာရောဂါရှိတဲ့အားလုံးလည်းကိုရဲ့ရှေ့တော်မှာသာမလို့ပုံချပါလေမာနတရားအားလုံးရဲ့ရှေ့တော်မှာပုံချပါလေကိုမရှိနေတဲ့ငါဆိုတဲ့အရာအားလုံးရဲ့ကိုရဲ့ရှေ့တော်မှာပုံချပါလေကိုရောတက်နိုင်တဲ့အရာအားလုံးသာမလို့ရှေ့တော်မှာသာမလို့ပုံချပါလေဒီညနေမှာဟာလေလုယာရှိတာအားလုံးကိုယ်မျက်မှောက်တော့ကိုယ်ရှိတော့မှသာမလို့ချပါတယ်တက်ဆွဲနိုင်ခြင်းမတွက်ဆွဲနိုင်ခြင်းငါပုံရှုပ်ဖြစ်တဲ့အရာတွေအောင်မြင်ခဲ့တဲ့အရာအားလုံးလည်းရှိတော့မှပုံချပါတယ်ကိုရောမတပါရှင်းမွေးရအကြောင်းမရှိပါကိုရောမတပါကိုးခွေရအကြောင်းမရှိပါကိုရောကသာသာမလို့အကျိုးမဲ့ပုံပေးရအနမှာဒီနေ့ညထူးခြားပြောင်းပြောင်းသောအသက်တာဖြစ်ပြည့်လည်နိုင်သောအသက်တာဖြစ်ဖြစ်စေပါရှင်းမွေးဒီကုမင်းတို့ပါစုဖြစ်တော်မူသောခမီးတော်သာတော်မူရောဖရာထမလူရှင်စီမဲ့သောညီတော်ဝဲပြောရှင်ခြင်းနဲ့တူလူရှင်ခွင့်ကောင်းကြီးမင်္ဂလာဖရာသည်တို့သည်ဒီ
နေ့ဤနေရာမှာဝိပုကုက္ကဆက်ကန်နဲ့ရှိကြသောတာဝန်ကြီးငယ်သောတို့ယခုမှစ၌ကာလစဉ်ဖြင့်ပြည့်စုံစွာကြောက်တည်ရှိသေးပါစေသော။